မင်္ဂလာပါခင်ဗျာမင်္ဂလာပါနေဒီကားတက်လေးကိုကျွန်တော်ဆက်ပြီးတော့ပြုလုပ်ပြမှာဖြစ်ပါတယ်ဟုတ်ကျွန်တော်ခဏလေးစောင့်မယ်เนาะခဏလေးစောင့်မယ်ဆိုတော့ကျွန်တော်နည်းနည်းလေးပြောမှပြောစရာရှိတော့တရားလေးဒီကားတက်လေးကိုဆက်ပြီးလုပ်မှာပါမင်္ဂလာပါညီမလေးအားမြန်အားလေခင်စစ်မျိုးအမဲလိုက်ညီမလေးပဲခေါ်နေမြင်္ဂလာပါမရေဟုတ်ကျွန်တော်အခုဒီ group မှာဆိုရင်ဟောကျွန်တော်ဒဇိန်နဲ့လည်းကျွန်တော်ပါလောက်မယ်ကျွန်တော်တိတ်မသိရလို့လည်းပါတယ်ကျွန်တော်ပြောချင်တာကလေဒီ group မှာကကျွန်တော်အပြင်မှာကဘာကြီးပဲပြတ်နေပါသေးတယ်ကျွန်တော် live stream နေမှာနော်ဟောကျွန်တော်ဒါလေးတစ်ခုကျွန်တော်ပြောချင်တယ်ကျွန်တော်စိတ်ကိုလည်းအကုန်လုံးသိပြီးသားပါနော်ဟောကျွန်တော်စိတ်ကဘလို့သဘောထားလဲဆိုတော့အကုန်သိပြီးသားဒါပေမဲ့ကျွန်တော်တို့ကကျွန်တော်စိတ်ကအပိုင်းနဲ့ထားထားတဲ့လူမျိုးဆိုတော့ကျွန်တော်တို့ကိုလို့ဆရာရှိတဲ့အချိန်မှာကျွန်တော်တို့ကဒီလို့ဆရာရှိတဲ့အချိန်မှာကျွန်တော်ဒါကိုလုပ်မှာဒါကြောင့်မို့ကျွန်တော်ဒါမဲ့ public မှာလုပ်လို့မကောင်းတဲ့အတွက်ကျွန်တော် group တစ်ခုအနေနဲ့ဖွဲ့ပြီးတော့ကြည့်ကျင်မဲ့လူရှိမလားဆိုပြီးတော့ကျွန်တော် link လေးတင်ပြီးတော့ကျွန်တော်လုပ်ခဲ့တာဖြစ်ပါတယ်ခင်ဗျာဒါကြောင့်မို့အခုဒီ group မှာရှိတဲ့လူကကျွန်တော်ကိုနားလည်ပေးမယ်လို့ထင်ပါတယ်ဟိုနားမလည်ပေးဘူးဆိုလဲကျွန်တော်အခုတည်းက group ကနေပြီးတော့ leave group လောက်ွားနိုင်ပါတယ်နော်ကျွန်တော်ဒီ group ရဲ့မှာကကျွန်တော်နားလည်ပေးနိုင်တဲ့လူပဲကျွန်တော်ရှိတယ်ကျွန်တော်စိတ်ကိုအမှန်တကယ်သိရလူပဲရှိတယ်နော်ဟုတ်ဒါကြောင့်ဆိုကျွန်တော်လည်းဟိုအခု live ကကြတော့ကျွန်တော်တို့ဟိုအလားဟတ်တက်ကျွန်တော်တို့အနေနဲ့အချိန်ဖြုံးတာမဟုတ်ဘူးဘေးကုန်ခံပြီးတော့အချိန်ဖြုံးတာမဟုတ်ဘူးဒီ live မှာလည်းကျွန်တော်အနေနဲ့ဒါပညာရတစ်ခုကိုအနေနဲ့မျှဝေပေးနေတာမျှဝေပေးရဆိုတာလိုချင်တဲ့လူရှိမှဆိုရင်ဒီလိုချင်တဲ့လူကအနေနဲ့ရကောင်းရနိုင်အောင်လို့ကျွန်တော်မျှဝေပေးတယ်ဟိုအရင်ကဆိုကျွန်တော် public မှာကျွန်တော်လုပ်တယ်ဒါပေမဲ့နောက်ပိုင်းကျတော့အခုက public မှာအဆင်မပြေတာကိုကျွန်တော်နားလဲတယ်အဲကြောင့်ကျွန်တော် public မှာမလုပ်ဘူးဒီ group နဲ့ဖွဲ့ပြီးတော့ကျွန်တော် group မှာလုပ်တယ်ဒီ group မှာလုပ်တာကိုကျွန်တော်အနေနဲ့ဟိုနားလဲပေးနိုင်မယ်လို့ထင်လို့ကျွန်တော် approve လုပ်ပေးခဲ့လူတွေကြီးပဲနော် okay ကိုကနားမလဲပေးနိုင်ဘူးထင်ရင်ကျွန်တော်အခုတည်းကဟိုထွက်သွားပြီပါနော် group တွေကနေပြီးတော့ဘာကြောင့်လဲဆိုတော့ဟိုနောက်ပိုင်းနေနဲ့လူကြီးမင်းနေနဲ့ပို့ပြီးတော့စိတ်အနှောက်အယှက်ဖြစ်မှကြောက်လို့ကျွန်တော်ပြောပြပါပါနော်ကျွန်တော်စိတ်ကိုအကုန်လုံးဒီ group မှာရှိရတော်တော်များများသိပါတယ်ကျွန်တော်ဘယ်လိုသဘောထားလဲဆိုတာနော်တစ်ခါပဲသိမှာလူကနှစ်ခါမသိဘူးနော်မနက်ကြရင်မနက်သေးကြရင်အသေးတိုက်မယ်မသေးတော့လည်းညဘက်သေး live လွှင့်မယ်သေသွားခဲ့တော့လည်းမျက်တာပေါ့မဟုတ်ဘူးလားကျွန်တော်ကပျော်ရဲအချိန်မှာပျော်မယ်ငိုတဲ့အချိန်မှာငိုမယ်စိတ်ညစ်တဲ့အချိန်မှာညစ်ပလိုက်မယ်အားငယ်တဲ့အချိန်မှာအားငယ်ပလိုက်မယ်ဒါပေမဲ့အားငယ်တဲ့အချိန်မှာအားငယ်ရမလို့လို့အားပဲတက်ရမလို့လို့သွားမလို့လဲအဲဒါဆိုရင်အားငယ်စကရော့သွားလိမ့်မယ်မကောင်းဘူးငယ်ပလိုက်ငိုကျင်တယ်မလားငိုပလိုက်အသေးတန်နေငိုပလိုက်ပြီးရင်ကျွန်တော်ဆိုညနာထောက်တက်ပြီးရင်အလုပ်ပြန်လုပ်တယ်ပြောချင်တာဝါနာပါလေးကပြန်လုပ်တယ်ဗျာအဲ့တော့စိတ်လေးကပြန်ပြောရလက်ပြန်ဖြစ်သွားအောင်အဲ့တော့ကျွန်တော်ကအပိုင်းလေးနဲ့ပိုင်းချထားတယ်ပိုင်းမချထားဆိုကျွန်တော်ခဏကိုပဲရှိအဲ့လိုမျိုးပါနော်ကျွန်တော်တို့ပျော်ရွှင်နေရတော့မဟုတ်ဘူးပြောပါလူတိုင်းဒါပေမဲ့ပျော်ရွှင်တာမဟုတ်ပါမယ်လေပျော်မပျော်ပျော်မနေရပါပဲလေကိုကိုတိုင်စိတ်လေးရရွှင်နေမှပဲကျွန်တော်တို့အရာရာအကောင်းမြင်မှာနော်မဟုတ်ဆိုရင်ကောင်းမြင်မှာမဟုတ်ဘူးစလိုက်အောင်ကျွန်တော်တို့အပေါ်မှာအခုဇလန်လေးတစ်ခုဖွင့်ထားမယ်ဒီဟာကကျွန်တော်အခုပေးထားတဲ့ caption အတိုင်းပဲရေလဲကောင်တောင်ထွန်းအီလင်အီမြားနေတဲ့ကျွန်းဆိုတာဘာကြောင့်လဲဆိုတော့ဒီကောင်ကကျွန်တော်အမြင့်ပါဒီကောင်ကအမြင့်ဒီကောင်ကကျွန်တော်ဂျိုင်ဝမ်အနေဒီကောင်ကအမြင့်ပြောချင်တာဟိုကျွန်တော်တို့ကြောက်ပြင်တစ်ချက်လိုပဲဂျိုင်လေးဖြစ်နေဒီကောင်ကအမြင့်ဆိုတော့ကျွန်တော်ကအားကြောင့်ဒီပုံကိုကျွန်တော်ဒီ live လေးကိုကျွန်တော်အခုအဲ့လိုမျိုးနာမည်ပေးလိုက်တာနော်ဒီ live မှာကအခုကြည့်မြင်နေရတဲ့ပုံနဲ့လုံးဝမတူဘဲနဲ့ကွဲပြားခြားနားဝါးတဲ့ design တစ်ခုထွက်လာနိုင်မယ်ပြီးသွားရင်ဟိုပတ်တန်ကျွန်တော်ပြမယ်နော်ဒီပတ်တန်ကိုကြည့်တိုက်မယ်ဆိုလဲကျွန်တော်တို့အနေနဲ့ဒီပတ်တန်ကိုကြည့်မယ်ဆိုရင်ကျွန်တော်တို့ဒီလိုမျိုးနှိမ်လျှောအနေနဲ့ထင်မှာမဟုတ်ဘူးเนาะဒီပတ်တန်အရဒါပေမဲ့ဒီလိုနှိမ်လျှောဖြစ်လာတယ်ဒီလိုနှိမ်လျှောအနေနဲ့ဆက်ပြီးတော့ဘာဖြစ်မလဲဆိုတော့ကျွန်တော်ဆက်ကြည့်မယ်เนาะဟုတ်ကဲ့အခုဘယ်သူရှိလာပြီလဲဆိုတော့ကျွန်တော်ဆက်ကြည့်မယ်ဩ6ယောက်ဒီ6ယောက်မှာကိုတိရတွေပဲရှင်းပြစရာမလိုတော့မရှင်းတော့ပါဘူးကျွန်တော်ဒီခောက်ပဲရှင်းမှာနောက်ခောက်တွေမပြောတော့ဘယ်လိုမျိုးโอเคตาบามะเกเมียโหอาลีแมโหอาบูเลโหแมนั้นเย็นล่ะแมนั้นเย็นพุ่นน่ะโหอาตูเปียวตูตินท้าตูเว้ยโหดีเพจก็แหละบ้ามาแล้วไม่หลบพุ่นหนอซุยตูเพจจีโอตูเพจจีโอโหอาขึ้นตาเย็นแน่นอเด้เฮ้เด้งาถั่วนี่บ่าเด้เฮ้ณีไหนมาผิดญาติอ่ะจังอ๋อลูริยาโหโหญัตติโหเนเน่ป๊าป๊าโหริก็มาเราโหญัตติตะเพ็ดอึ้งมาเมียนมาญัตติตะเพ็ดอึ้งมาไม่เมียนเว้ยไม่เมียนเว้ยเนี่ย
မမြင်လိုက်ဘူးဆိုရင်ဒီလူတယောက်ထိုင်နေပဲလားအဲ့လိုပဲထင်ပါအဲအမြဲတမ်းတို့အနေနဲ့ဟုတ်တာရှိမဟုတ်တာရှိတည်ရမလားဟိုကျွန်တော်အယောင်ဆောင်တွေကိုမမောကြတာလူတွေကပြောမှဆိုတာဒီဒီမနိုင်မအမမနိုင်ရဆိုရင်လေကျွန်တော်မြင်တယ် तू အထိုင်တစ်ပိတ်လုတ်တယ်ခြိသွားတော့ထိုးနေတယ်ကျွန်တော်မြင်တယ် तू နှိမ့်အိုင်လုတ်တာဒါပေမဲ့ तू က page မှာတော့မတင်ဘူးဗျာဘာကြောင့် page မှာမတင်လဲကျွန်တော်နားလဲ page မှာကြတော့သူ့အနေနဲ့ဒါခြိထိုးတက်ဆိုတော့ तू မတင်ဘူးဒါပေမဲ့လည်းမတင်ဘူးဆိုတော့ဟိုဘာမှမလုပ်ဘူးငြိမ်နေလို့ထင်ကြတယ်အကောင်လုံးကဒါပေမဲ့ page မှာတင်တာအရေးကြီးလားလူကထွက်တာအရေးကြီးလားဆိုတာမကွဲပဲရမသိကြဘူးရှေ့ဆက်ပြီးတော့မကြည့်ရဘူးပြောချင်တာလူတွေကအရေးပထမမြင်တဲ့ဟာတစ်ခုပဲအပြစ်ပြောလိုက်တယ်အဲပြင်တခြားဟာကိုဆက်မတွေးရောက်သူတို့ဒီအဟာတစ်ခုကဟိုကိုက်ကန်ရှင်ဘို့ဘလောက်ထိကိုက်သွားလဲဆိုတော့သူတို့မတွေးဘူးဒါပေမဲ့ကျွန်တော်ကအားကြောင့်ပေါ့ဟိုခါကြရင်ဗာလဲကျွန်တော်ဟိုကြော်ညာဟိုငါရရစ်ရေးချညာနဲ့မဟုတ်ဘဲနဲ့ညရေးချညာကြော်ပြီးတော့ညာကုန်တာအကုန်လုံးကအာလူတွေကြောက်ဘလူကြောက်မှာမဟုတ်ဘူးโอเคလို့လေဒေါက်တာဖတ်စရာလေးပြောပြီးဒီနေ့စရာလေးလုပ်မယ်ဒါအခုကျွန်တော်ပန်းရင်စားလို့မယ်ပန်းလို့ပို့တယ်ကျွန်တော်အဲ့ပန်းလို့ပို့ကျွန်တော်ပတ်တန်ဖွင့်မယ်ဒီခုနကကားချက်ထမှာပါတဲ့နာမည်ဖြစ်ဖို့အတွက်ကိုဒီကားချက်ထမှာပါတဲ့နာမည်ဖြစ်ဖို့အတွက်ကိုငါပြောလိုက်မကောင်းဘူးနော်ဂျီရဂျီအီးရဂီရပဲရှိတယ်ကျွန်တော်ပြောတယ်ကျွန်တော်ဒီလိုမျိုးတွေဒီလိုမျိုးတွေစမ်းထားတာဒီမျိုးတွေစမ်းထားနာမည်ဘယ်လိုမှအဆင်ပြေဘူးဒီနာမည်နဲ့ပဲလိုက်တယ်အခုကအဲ့လိုပြန်တယ်အားကြောင့်ဒီနာမည်ထားလိုက်တာနော်အခုကားချက်ဟိုဟာဟိုပန်းဒီအောက်မှာကျွန်တော်ပန်းပွင့်တစ်ပွင့်ထည့်မယ်လေဒီအောက်ဆုံးမှာရောက်ဆုံးပုံလို့ဝင်ထမယ်အဲ့ဒါဖြစ်ဖို့အတွက်ကကျွန်တော်ဟုတ်ပြီနင်ရလာမသိဘူးကျွန်တော်တုတ်ပေးမယ်မနက်ပိုင်းအထိုင်မနက်ပိုင်းကျွန်တော်တင်ငန်းကျွန်းကဟိုဟာဖျားလိုင်းကအထိုင်တစ်ပိတ်ကိုကြာတဲ့ကြော်သွားလှူမယ်အဲ့ဒါခုနကပဲကျွန်တော်ဟိုဟာခုနကပဲကျွန်တော် print ထုတ်ပေးလိုက်တယ်ဟိုဘူးမှာကတ်ဖို့အတွက်ပြန်မာဒရအောက်မှာကြော်နေပြီမနေ့ပိုင်းမနေ့ကျရင်သွားလှူမယ်သွားလှူပြီးရင်ကိုကအမှတခါနဲ့နေခဲ့မယ်မာဒရကပြန်လာမယ်ကျွန်တော်တခါတပုံတပုံမမြင်ရသေးဘူးထွက်တဲ့ဟာမနေမရိုက်ဖို့လည်းတတိမရတာပါကဲကျွန်တော်စလုပ်ကြည့်အောင်အေးအေးအဲ့လိုမျိုးပောက်ပြရည်ပြောနေပြီဆိုငါဟာလေးပဲငါသိတယ်ပြောလေနော်GGK YouTube channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ပရိသတ်များရှင်ဒီ channel လေးကနေဇာတ်လမ်းကောင်းလေးတွေကိုတင်ဆက်ပေးနေတာဖြစ်ပါတယ်ဒီတစ်ခါမှာတင်ဆက်ပေးမယ့်ဇာတ်လမ်းလေးကတော့ဆီယိုင်းချွေဦးတောင်းရဲ့ပေါ်သုံးလုံးဂိုင်းဆူရဲ့ဇာတ်လမ်းလေးရဲ့အပိုင်းကိုရော VPN ကို live တင်ရထားဆိုအေးစေးပဲဒီဇာတ်လမ်းလေးကိုမတင်ဆက်ပေးခင်မှာ channel လေးကို subscribe လုပ်ရသေးဘူးဆိုတော့ subscribe လုပ်ထားပေးကြပါအောင်ရှင်ဒီလိုသတင်းတွေဒီလိုင်းမှာတင်နိုင်ဖို့ဗီနာက notification ring ကိုလည်းနှိပ်ပေးသားကြပါအောင်နော်ဟုတ်ကဲ့ပါဒါဆိုတော့ပေါ်သုံးလုံးဂိုင်းဆူရဲ့ဇာတ်လမ်းလေးရဲ့အပိုင်းကိုနှာစင်ကြည့်အောင်ပါဒီအခါတရားကိုကျိုးပိတတ်ဖို့ရင်းချက်ချမှတ်တဲ့အခါမတိမချင်းတိအောင်တတ်ရမယ်ဆိုတဲ့ဥပဒေဟာမူလဥပဒေရေးဆွဲကလေးကတရှိလာခဲ့တယ်ဆိုရင်ဘောသုံးလုံးကိုင်းအသိကြီးရဲ့လက်ချက်နဲ့အသက်ဆုံးရှုံးခဲ့ကြရတဲ့လူတစ်ကြိမ်ခန့်တို့ဟာအခုချိန်မှာတော့မှအသက်ရှင်နေရှိကောင်းရှိနေကြပါလိမ့်မယ်။ဒါပေမဲ့လူတို့ရေးဆွဲအတည်ပြုကြရတဲ့ဥပဒေတွေကိုမဆုထားနဲ့မြတ်စွာဘုရားရှင်ကိုရော်တိုင်းဆုံးဖြတ်တတ်ပတ်တော်မူခဲ့တဲ့ဝိနည်းပညတ်တော်တွေတောင်မှအခွင့်အရေးကြုံကြိုက်တဲ့အခါတွေမှာတစ်ခုပြီးတစ်ခုပေါ်ပေါက်ပြီးဖြစ်ဆွေးရခြင်းပြင်ဆင်ရခြင်းပြောင်းလဲရခြင်းစသဖြင့်အကြောင်းအားယုံကြည်စွာစီမံရတာဖြစ်ပါတယ်။ဥပဒေစီမံဟောင်းတွေမှာချုပ်ရွံ့ချက်တွေတွေ့ရကြောင်းဥပဒေသစ်တွေကလည်းရံဖန်ရံခါဖြစ်ဆွေးပြင်ဆင်ရတဲ့အတိုင်းဖြစ်ကိုအောင်ဝဲတော့မရှိပါဘူး။ဘာတော့လူစုကြည့်တူဖြစ်တဲ့ဘိုးဘွားကအိမ်မှာလုပ်နေရတာကိုချုပ်ရွံ့ဖို့ကြောင့်ကျုပ်စင်ပေါ်ကိုတက်ပြီးခါမှာအသက်ကျန်တာရရဘောတိခင်ဗျာတနာပါလေသူခင်ဗျာလည်းအဆုံးရှုံးတော်တော်များလားဒါလည်းကို့လက်ကြိုက်တယ်တခါတပြားမှမရှိဘူးမလားနဲ့မလားနဲ့ရရမလားနဲ့ဆိုတာယူကိုတက်ရဖူပါလေတပည့်ငဲသားဖြစ်တဲ့ဓမြတွေကထောင်နဲ့ဆိုင်ရာအရာရှိတွေနဲ့တကွာအာနာသားတွေကိုလက်ထုပ်ပြီးလည်းမဲမှာဆွတ်တဲ့ကျူးကိုဓာတ်နဲ့တဲတဲလေးကြံအောင်လှိထားခိုင်းလိုက်ပါလေတရားထမစိုက်တုံးစိုက်နော်ကျွန်တော်အမှန်တော့ဒါမြင်အောင်ညှက်ပြရနော်အမှန်တော့ကျွန်တော်ကျွန်တော်ညှက်ပြီးစလုပ်ရုံပဲဆိုင်ရာလူတွေ
ေနဲ့ပွင့်ပယ်ရုံမျှသာရှိနေတဲ့တရခန့်ဘဝကိုကျိုးစင်ဘဝကိုတဖန်ပြန်တင်မယ်လို့အပြုအစဉ်သင့်စောင့်ဆိုင်နေတဲ့တရခန့်ရဲ့ဝတ်လုံကတရခန့်ကိုကျူးပေးပြီးဖြစ်တာကြောင့်ချက်မှန်ပြီးကျိုးစင်ဘဝကိုတင်ခွင့်မရှိကြောင်းအနည်းမှရှိတဲ့တရားသူကြီးကိုရှောက်လဲပါတယ်နောက်ဆုံးမှာတော့တရားသူကြီးကကျိုးပေးခြင်းအလုပ်ကိုခေတ္တရပ်ဆိုင်စီပြီးတရားခံဘိုးဘဝရဲ့မှုကိုဆရာရုံးတော်ကိုတင်ဖို့လို့စစ်ဆေးစီပါတယ်။တရားသူကြီးရဲ့စီရင်ချက်မှာမတင်မချင်းသိအောင်တတ်ရမယ်ဆိုတဲ့စကားမပါဘဲကျိုးပေးတတ်ရမယ်ဆိုတဲ့စကားပဲပါရှိတာကြောင့်အခုတစ်ခေါက်မှလည်းတကြိမ်ကျိုးပေးပြီးဖြစ်တဲ့တရားခံကိုကျိုးစင်ဘောကိုထပ်ပြီးတင်ဖို့ကအခက်အခဲတွေ့နေကြတာဖြစ်ပါတယ်။နောက်ဆုံးမှာတော့အရေးကြီးတဲ့တရားဌာနပဲဆိုင်ရာအရာရှိတွေကလည်းတရားခံဘိုးဘဝကိုတခါတည်းလွတ်ပြီးမပြတ်လိုက်ပြီးမဲ့ဒုတိယအကြိမ်ကျူးပေးဖို့တွေးဟာတန်တရားကမကင်းတာကြောင့်ကျူးမိတ်နဲ့တက်တက်တကျွန်းပို့ဆိုတဲ့အဖြစ်ကိုပြောင်းလဲပြီးအမိန့်ချမှတ်လိုက်ပါတယ်။ဘိုးဘဝကတကျွန်းမှာ၄-၅နှစ်ခန့်အပြစ်ခံပြီးတဲ့နောက်အမှန်တကယ်ကိုတက်တည်ကောင်းတဲ့လူတစ်ယောက်ဖြစ်တဲ့အတိုင်းတင်းချောင်ထွက်ပြေးလာခဲ့ပြီးစွတ်သွန်းမြဲတိုင်းဆက်လက်ပြီးစွတ်သွန်းနေတာကြောင့်အဲ့ဒီချင်းကနေစပြီးကျူးမိတ်ပြီးတဲ့တရားသူကြီးရဲ့စီရင်ချက်မှာမတည်မချင်းတေအောင်ကျုပ်ပေးတတ်ရမယ်ဆိုတဲ့စကားကိုထည့်သွင်းရေးသားဖို့အစဉ်လာတစ်ခုပေါ်ပေါက်လာခဲ့တာဖြစ်ပါတယ်။ချက်အေးရဲ့ရာသီဥတုမှာမိုးကလေးကတဖွဲဖွဲကြပြီးလေကတူတူတက်ကြည့်ရတော့ပြည်ကြီးရဲ့ကိစ္စရှိတဲ့သူတော်သူကနေကြတော့အိမ်ရာထဲမှာမနှွေးနှွေးအောင်စောင်းနေထွေးဝေးပြီးအိမ်နေကြမယ်ညမျိုးတညမှာရန်ကုန်မြို့အရင်မှတန်းချန်အနီးကုန်းတယ်လက်ပတ်မှာတော့မိုးကောင်အင်ဂျီကြီးကိုဝတ်ပြီးညထာတပိုင်းဖုံးအောင်အုတ်ထုတ်ကိုခန်းနဲ့နေဆောင်ထားတဲ့လူတယောက်ကတစုံကြောတော်သူကိုစောင့်မျှော်နေတဲ့လက္ခဏာနဲ့ကျွန်တော်တို့ဟွာနော်ဟိုအလုံးစုံကျွန်တော်12နာရီထိပဲကျွန်တော်လွှင့်မှာနော်ဘာကြောင့်တော့ဟိုတနာရီလိုင်းပြတ်မှာဆိုတော့တနာရီကိုကျွန်တော်ခြံထားတယ်ဟိုဟိုဟာဖြစ်လို့ရအောင်လို့ကျွန်တော်လည်းကွက်ကိုနည်းနည်း300ရှိတာတုံးလို့ရအောင်လို့အင်းမီဂျန်နီဆင်းပါပဲထတုံတုံမောင်းထင်လာတဲ့စီတင်ကားကြီးတစ်စီးကထိုးထိုးရဲ့အနီးလမ်းတစ်ပြေးမှာရုတ်တရက်ထိုးလို့ရန်လိုက်ပါတယ်။ကားရှိမှာထွန်းထားတဲ့မီးလုံးချင်းနှလုံးကခက်မိန်မိန်ရှိနေတဲ့အပြင်ကားထဲမှာရှိတဲ့မီးပွင့်ကလေးကလည်းငိမ့်ထားတဲ့အတွက်ကားထဲမှာကတော့မင်းမောင်းလို့နေပါတယ်။စင်ကြံရှောင်းထည့်ရှိတဲ့လူကအနှဲငယ်များစိုက်တော့စဉ်းစားလိုက်ပြီးကားနဘေးကိုရုတ်တရက်ချင်းကပ်လို့ကားတကားကိုဖွင့်ပြီးကားထဲကိုဝင်ထိုင်လိုက်ပါတယ်။ကားထဲမှာတော့တစုံကြောက်တော့သူများမပါပဲဒရိုင်ဘာတယောက်တည်းသာနေရှေ့ဘက်မှာထိုင်နေရှိနေပါတယ်တက်လာတဲ့လူကတော့မြင့်မြင့်ပြုတ်လက်တက်သောအပြုတ်မှုရဲ့လွန်မင်းစွာအရေးကြီးလာတဲ့အဖြစ်ကိုသိရှိနားလည်တဲ့လက္ခဏာနဲ့ရှင်ထဲမှာတဒိန်ဒိန်တတိုင်းတိုင်းလှုပ်ခုံရဲ့ရှိနေပါတယ်ဒရိုင်ဘာကလှုပ်ရှားခြင်းမပြုဘဲကြောက်ရွံ့သဖွယ်တည်ငြိမ်စွာနဲ့ထိုင်နေရှိတဲ့အပြင်ကားကလည်းဆက်ရက်မြေတိုင်းဆက်ရက်ရဲ့ရှိတာကြောင့်အတန်းကြာအောင်တိတ်ဆိတ်စွာဖြင့်ငုံတို့ချင်းထိုင်နေရှိပါတယ်နောက်ဆုံးမှာတော့ဘယ်နဲ့လဲဆုံးဖြတ်ပြီးဖိရှုပ်စရာပိုင်နေပိုင်နေကုန် post အောက်မှာကြတော့တော့မပေါ်ဘူးเนาะခမညာလိုချင်တာကပါလေစူစမ်းမအောင်ခမညာလိုချင်တာကိုဂျူးဆိုင်အကိုအကိုဂျူးဆိုင်နော်ပြောမယ်ခမညာလိုချင်တာကိုကြုတ်တည်ပြီးပါပြီပြောနေဖို့မလိုပါဘူးကိုရဲ့ဆိတ်ရှုပ်လိုက်တာကေဝေးလေးပြောပါလားတောင်းတောင်းကြည့်ပါလားငွေကိုတုံးပြီးပြန်မဆိုင်နိုင်တဲ့အတွက်ကိုကိုကိုတက်တည်ဖို့အကြံစီနေတယ်မဟုတ်လားဒါပြင်တစ်ချက်ကလည်းဟိုရှိတုန်းကခမညာကျွလွန်ပြီးတဲ့ပြစ်မှုတစ်ခုအကြောင်းကိုရန်သူတယောက်ကတီထားနေတော့ပလိလက်ကိုအမ်မာကိုခမောင်စိုးရင်ပူပန်နေတယ်မဟုတ်လားဒါကြောင့်တော့ကျန်နေရဲ့နွေးသားကြီးလေးရလောက်ကစေးတဲ့တိုက်အမဲစုံနေပိုင်းကိုပြေးကြအောင်ပါမိတ်ဆွေတယောက်စီကအစိရေတပလန်းကိုခမောင်တိတ်တိတ်စိတ်စိတ်နဲ့ဝဲထားပြီးဇနီးနေ့ညပွဲမှာညမနိုင်ရင်ကိုကိုကိုတတ်တည်ဖို့ခမောင်ကြံရွေချားတယ်မဟုတ်လားမဟုတ်လားခီးတယ်ဟာမိမိရဲ့အတွင်းရေးတွေကိုဒီမြလောက်ခီးစစ်တွန်းကြတီထားတဲ့အချိန်ပြောပြနေတာကိုကြားရတဲ့အခါအံ့ဩလာပါတယ်ပစက်ကိုဟာလေငေးကြည့်နေရကနေဒရိုင်ဘာကလည်းဖြင်းချင်းစွာရေမောလျက်ရှိပါတယ်။အဲဒီနောက်မှာတော့ကြိုက်ပြဒါဖြင့်ကောင်းပြီ။ခမည်းကိုဒီအခက်ခဲတွေကနေလွတ်အောင်ကြုတ်ကကူညီရင်ကြုတ်ခိုင်းတဲ့ကိစ္စကိုခမည်းဆောင်ရွက်ပေးမလား။ဘယ်လိုကိစ္စမျိုးလဲဗျ။ကိစ္စကတော့ခမည်းဖို့လွဲပါတယ်။ကြုတ်ခိုင်းတဲ့အတိုင်းလုပ်ပေးရမှာပဲ။ public တာမဟုတ်တာအများကြီးရှိတယ်လူတွေ။လည်းကောင်းကောင်းရမယ်။ဘာမှမထူဘူး။ကြုတ်ပေးတဲ့ငွေဆက်ကူတွေကိုခမည်းကစွန့်အောင်ထုတ်ပြီးသုံးပေးရုံပဲ။အမေငွေဆက်ကူတွေကပလိလက်ထဲမှာနံပါတ်တီရောက်နေတယ်တော့ရေးတာကြပါမယ်ရေးဘူးခဲ့တယ်3လေးခါတော့ရေးဘူးခဲ့တယ်လက်လက်ရုံမယ်မငင်းနဲ့နော်လူတည်ရတာဒီလိုလုပ်ပြီးရင်ခမားပေးစရာရှိတဲ့အကျွေးတွေကိုကျုပ်ကစိုက်ထုတ်ပြီးဆက်ပေးမယ်ဘယ်နဲ့လဲဘယ်နဲ့လဲခီးတဲ့ကရုပ်တရက်အပြည့်မပေးနိုင်ပဲရှိနေပါတယ်ဒါနဲ့ဝါသုံးလုံးဂိုင်းဆိုတာကဘယ်နဲ့ဟာလဲဝါသုံးလုံးဂိုင်းဆိုတာခမားပဲအာဘယ်နဲ့ကျုပ်ကဖြစ်နိုင်ပါလဲဗျခမည်းလည်းအတင်းသားတယောက်ပဲလေခမည်းလိုအတင်းသူအတင်းသားပေါင်းတရာမကဘူးရှိကြတယ်ဒါပေမဲ့ခမည်းကလည်းသူတို့ကိုမသိဘူးသူတို့ကလည်းခမည်းကိုမသိကြဘူးဒရိုင်ဘာကဒီလိုပြောလိုက်တဲ့အခါခီးတဲကအံ့ဩသွားပါတယ်နို့ခမည်းကရောကျုပ်ကတော့အားလုံးကိုသိတယ်
ဘယ်နဲ့လဲကျုပ်ပြောတာကိုသဘောတူပြီလားခီးတဲ့ကအနေငယ်စဉ်းစားလိုက်ပြီးမှသဘောတူပါပြီဗျာကဲကဲဒါဖြင့်ရော့အဲ့ဒီခါဒရိုင်ဘာကအတော်ပြေဖို့အောင်ထည့်ထားတဲ့စာအကြီးတစ်လုံးကိုလှမ်းပေးလိုက်တဲ့အခါဘာသုံးလုံးခိုင်းတာကစာအကြီးကိုယူပြီးအင်ဂျီအိတ်ထဲကိုထည့်လိုက်ပါတယ်အဲ့ဒီနောက်ဒရိုင်ဘာကကဲဒါဖြင့်စင်းပြီတော့လို့ပြောလိုက်တဲ့အခါထိုသူကလည်းမင်းမချင်းမပြူပဲကားပေါ်ကနေဆင်းလာခဲ့ပါတယ်အကူရောက်တဲ့အခါထိုသူကဒရိုင်ဘာရဲ့မျက်နှာကိုမြင်လို့ထတာကြောင့်ခြေပိုင်းကိုရောက်လာတဲ့အခါစင်းလေးကိုမိညာဟန်နဲ့ချင်းပို့ပြလိုက်တဲ့အခါဒရိုင်ဘာကကြည့်နေပဲအလုံးနဲ့လေကျုပ်ကိုမသိချင်ပါနဲ့ကျုပ်ကိုသိတဲ့သူကလူပြည်မှာတဲပြီးကြကြမနေရဘူးဒါတခုတော့မှတ်ထားလိုက်ကြားရလားနောက်ခဏတာကြားတဲ့အခါမှာတော့မော်တော်ကားလေးထွက်သွားခဲ့ပါတယ်ထိုသူကကားကိုငင်းကြည့်နေရင်ဒူးတွေကတဆက်ဆက်တုံလို့ကြံနေခဲ့ပါတယ်တုံလဲတုံထိုက်ပါတယ်အကြောင်းကတော့ထူလူလောက်မကားတဲ့ဒိတ်ဒိတ်ကျဲဆိုတဲ့လူတွေတောင်ဘာသုံးလုံးခိုင်းရဲ့နင်းနမိတ်အတွင်းကိုရောက်လာကြတဲ့အခါဒူးတုံကြရစနေပဲဖြစ်ပါတယ်။ညီပိုင်ရှင်ဦးတာကျဲဆိုတဲ့သူကဘာသုံးလုံးခိုင်းရဲ့တောက်ဆူချဲတိုင်းပြေးလိုက်တဲ့အတွက်ကြောင့်အသက်သေးကနေချမ်းသာရရခဲ့ပူပါတယ်။ဘာသုံးလုံးခိုင်းဟာတောက်ဆူထားတဲ့အတိုင်းပြေးလိုက်တဲ့လူတွေအပေါ်မှာတက်ဆာစောင့်စည်းတဲ့လက္ခဏာတော့ရှိပါတယ်။စဘာပွဲစားကြီးဦးဘိုးလူဆိုတဲ့သူကဘာသုံးလုံးခိုင်းရဲ့စားကိုရတဲ့အခါကျင်းတို့ကိုဘာလို့ပုံကြောက်နေရမှလဲလို့ကြုံပါပြီးမပေးမဲ့နေခဲ့တဲ့အခါငါရဲ့အတွင်းမှာပဲအိမ်ရာထဲမှာအသက်ကုန်နေတဲ့အဖြစ်ကိုတွေ့ခဲ့ကြရပါတယ်။ကုန်တန်ကြီးဥတာညိုဆိုတဲ့သူကလည်းဘာသုံးလုံးရဲ့စာကိုရရှိတဲ့အခါပလိတ်ကိုတိုင်တန်းပြီးသူတို့တောင်းတာကိုမပေးဘဲနေခဲ့ပါတယ်။ဥတာညိုရဲ့နေအိမ်ကိုနေရောညပါပလိတ်ကြီးကဝန်းရံပြီးစောင့်ရှောက်နေတဲ့ကြားကဥတာညိုရဲ့ဝိုင်းလေးရဲ့လဲလဲလဲကြည်စံချိမှန်ပြီးစီယုံတင်ခဲ့ရပူပါတယ်။ကြည်စံကတော့လေးသနက်ကြည်စံလို့ဆရာဝန်ကထွက်ဆိုပါတယ်။တရခန့်ကိုတော့မမိပါဘူး။ဘုသာညူကတော့အဲ့ဒီတန်ရာနဲ့ပဲပစ္စည်းချင်းကိုရောက်ရရှာပါတယ်။မြင်းပိုင်ရှင်တထီကြီးလာလာပိုင်ကိစ္စမှာဆိုလေလာလာပိုင်ကိုကောင်းပေါ်ကနေလိုက်ပြီးတက်တဲ့ဂျူကလျာကိုစုံထောက်ကြည့်ဦးတောင်းတန်ရဲ့လုံလဝေးရအစွန်းကြောင့်လက်ရဖန်စီရမိပေမဲ့တရခန့်ကလာတာနဲ့ဂျူတန်ခံရပြီး၎င်းကိုစေခန့်ဟန်တူတဲ့ဘောတုံလုံးကိုင်းရဲ့တရင်ကိုတော့အစနာတော့မလိုက်နိုင်ခဲ့ပါဘူး။ဘာသုံးလုံးခိုင်းတောင်းဆိုထားတဲ့အတိုင်းမပေးတဲ့သူတွေကအနည်းနဲ့အမြန်ဆိုသလိုပဲတနေ့နေ့တေးချင်းဆိုးနဲ့တေးကြရတာကြောင့်ရပ်ဖန်ရကလက်တယ်ပေါ်ပေါက်ပြီးညတော်အဖြစ်ကတော့တရခန့်ကိုမမိနိုင်ပဲရှိခဲ့ကြပါတယ်။အဲဟိုကောင်းကြီးကဘာသုံးလုံးခိုင်းအဲ့လိုက်ကောင်။ဘူးလက်ချက်ဖန်စီရမိတဲ့အခုတွေမှာဆိုလေတရခန့်တွေကခိုင်းရကိုလုံးကြရတဲ့သူတွေသာဖြစ်နေတာကိုတွေ့ကြရပြန်ပါတယ်။စီခိုင်းတဲ့တရခန့်အစ်စ်ကိုတော့ပေါ်ပေါက်အောင်ချီရခန့်ဖို့မတက်နိုင်ပဲရှိခဲ့ကြပါတယ်။ပြမှုကျူးလွန်တဲ့တရခန့်တွေကအခါစားကျူးလွန်သူတာဖြစ်ကြတာကြောင့်၎င်းတို့ကိုစေခိုင်းတဲ့သူကိုတစ်ချိန်တစ်ခါမှမျက်နှာချင်းဆိုင်တွေ့မြင်ဖို့ကြတာမရှိတာကြောင့်၎င်းတို့ကဖွင့်ဟဖော်ထုတ်ပြီးတရင်ပေးစီလိုတဲ့ဆွေနောင်မှတရင်ပေးဖို့မတန်နိုင်ပဲရှိခဲ့ကြပါတယ်။လာလာပိုင်ကိုတက်တဲ့ကျူလီယာကလားကိစ္စမှာဆိုရင်ဇုံထောက်ဦးသောနှံကြောင့်တရခန့်ကိုဖမ်းမိခဲ့ပေမဲ့တရခန့်ကငွေရတာကြောင့်တက်ရတယ်လို့သာပြောချက်ပေးပါတယ်။ဘသူထံကငွေရပြီးဘသူကအသက်ခိုင်းတယ်ဆိုတာကိုတော့မပြောခဲ့ပါဘူး။လာလာပိုင်ရဲ့အမှုပြီးတဲ့အခါတရင်စာရီမှာဘသုံးလုံးခိုင်းတွေကြောင့်ပါပြန်တော့ပဲဖြစ်စဲသွားတဲ့ပုံကိုထောက်မယ်ဆိုရင်ဝင်းညင်ခံရတဲ့သူတွေကပလိတ်ကိုတိုက်ချက်မပေးဘဲအသင်းကိုငွေကြိတ်ပြီးပေးနေတဲ့လက္ခဏာရှိဟန်တူပါတယ်။တနေ့တော့နန်းနဲ့မှာတော့ပွဲစားကြီးဦးကိုအောင်နဲ့တာမောင်ညွန့်ဦးတို့ကလမ်းရောက်ရင်အဲ့ကော့ချောင်းတစ်ချောင်း200လမ်းဝယ်ရမှာအရန်နှမျောတာ။စပွဲပေါ်မှာဒါအဲ့တော့ဘာဖြစ်လဲဆိုတော့နှစ်မျောတော့နှစ်ခါကုန်တယ်ဆိုတာသိရမလားအဲ့စကားအတိုင်းပဲအဲ့တော့တချောင်း5လံကုန်ရောတွေ့လဲရပါတယ်ဆန်ရွက်ကသိရနော်ဒါပေမဲ့ဘယ်တော့မှမပြင်ဘူးခေါင်းမှာလုံးစီကိုရာဘာတစိမ့်တုံးနဲ့ရိုက်နှက်ပြီးပါရာကြောင့်ဘာသုံးလုံးခိုင်းတို့ရဲ့စားဆိုတာကိုအသက်သိရပါတယ်အဲ့ဒီစားထဲမှာတော့အခုလူမျိုးရေးသားထားပါတယ်တတောင်းဆိုတဲ့ငွေကပွင့်စားကြီးလူမျိုးပုံပုံတူအတွက်ဘာမှမဖြစ်တော့ပါဘူးတုံးရဲ့အတွက်မှာဒူရီယာသတင်းစာမှာဘယ်နေရာကိုလာရမယ်ဆိုပြီးကြော်ညာတစ်ခုထည့်သွင်းပေါ်ပြလိုက်ပါကျုပ်တို့ကလူတစ်ယောက်ဆင်းလွှတ်ပြီးယူစီပါမယ်ငွေကတော့ငွေသားမဟုတ်စေရပါဘူးငွေဆက်ကူ100ရန်ကြီးသာဖြစ်ရပါမယ်ဒါပေမဲ့ယနေ့ကစားပြီးတုံးရဲ့ထက်မကျော်လွန်ပါစေနဲ့ဒီစာကတော့နောက်ဆုံးရေးလိုက်ခြင်းဖြစ်ပါတယ်လို့ရေးသားထားတာဖြစ်ပါတယ်ဦးပေါ်အောင်ဟာစာကိုဖတ်လိုက်ပြီးတဲ့နောက်သူ့ရဲ့သားမောင်ညွန့်ဦးကိုလှမ်းပေးလိုက်တဲ့အခါမောင်ညွန့်ဦးကလည်းဘာသုံးလုံးခိုင်းကစားဖြစ်ကြောင်းသိတာနဲ့တပြိုင်တည်းမျက်နှာပြတ်သွားပါတယ်။ဘူဘူအောင်ကတော့တားမျက်နှာပြတ်တာကိုမြင်တာနဲ့အရင်မကြည့်ထားတဲ့အမှုရနဲ့ပြုံးရင်ပြီးပြောလိုက်ပါသေးတယ်။ဒီကောင်လေးစီကစားရတာဒီဟာပါဆိုရင်လေးဆောင်ရှိပြီကွ။အော်ဒါကြောင့်စုံထောက်ဦးတောင်းနံကကျွန်တော်တို့နဲ့အတူတူလာနေတာလား။အေးဟုတ်တယ်။ဒါပေမဲ့ခြေဆောင်လက်ဆောင်ဆိုတာမျိုးခေါ်ထားတာပါကွ။
တကယ်တကယ်ဆိုတော့လေဒီဝါသုံးလုံးခိုင်းတာအကောင်းလေငါနည်းနည်းမှဘယ်လိုမဆိုင်ပါဘူးဒါချက်ငါကိစ္စကိုအသာထားမင်းအကြောင်းကိုနည်းနည်းတော့ငါပြောချင်တယ်အဖေကခင်းစင်ကြောင်းကိုပြောမလို့မှတ်တယ်ဦးပိုးအောင်ကခေါင်းငိမ့်ပြလိုက်ပါတယ်သူကဦးထွန်းတန်စီမှာအလုပ်လုပ်တဲ့ဈေးမလေးပါအဖေရဲ့ဒါကငါသိတယ်ဒီငါဆိုလိုချင်တာကမင်းသူ့အကြောင်းဘာမှသိတယ်လို့တောင်ဖြစ်သူကမျက်နှာကိုနှီးရမီပြန်ပြောလိုက်ပါတယ်ကျွန်တော်ကဘာတိဖို့လို့လို့လဲဖေဟာသူနဲ့ကျွန်တော်နဲ့ကရိုးရိုးတန်းတန်းခင်မင်ကြတာပါကျွန်တော်ကသူ့ကိုချစ်စကားကြိုက်စကားရဲလို့တခွမှမပြောဘူးပါဘူးပြောရင်လည်းခုလောက်ရှိရင်မိတ်ကက်သွားတာကြားရောက်ပေါ်ဖေဟာအဲ့ဒီချိန်မှာပဲသူရဲ့နေအိမ်မှာတဲခေါ်ရရှိတဲ့အဲ့တဲ့ကိုတောင်းနံကထမင်းစားခန်းထဲကိုဝင်လာတဲ့အခါမောင်ညွတ်ဦးက copy တွေဖြောပြီးပြလိုက်ပါတယ်ကိုတောင်းနံကတော့တာမန်စုံထောက်တယောက်မဟုတ်ပဲထူခြားလွန်ခဲ့တဲ့အရင်ချင်းမျိုးနဲ့ပြည့်စုံသူတယောက်ဖြစ်တာကြောင့်မောင်ညွတ်ဦးဟာအဲ့ဒီလူကိုမြင်မြင်ချင်းပဲလူဆောင်မချစ်ခင်မြင်မြင်ကြိုက်ပါရှိပါတယ်ကိုတောင်းနံကဆူရှာနည်းနည်းတဲ့မျိုးလုံးတွေရှိပြီးတင်းမြစ်တဲ့ညံပညာရှိတယ်မောင်ညွတ်ကကိုတောင်းနံကိုမြင်မြင်ကြိုက်ပါတော့တစ်စိတ်ကြိုက်ထားတယ်လို့မြင်နေရပါတယ်မောင်ညွတ်ဦးကတော့ထူထူပြောသမျှစကားတွေကိုကြားလို့မဝနိုင်ရှိနေပါတော့တယ်ကိုတောင်းနဲ့ဟာအလက်နေတဲ့ကလထိုင်တလုံးမှာဝင်ထိုင်လိုက်ပြီး၎င်းရှိမှာခောက်ထည့်ချထားတဲ့လက်တုပ်ဘွားလေးတစ်ထည်ကိုကောက်ယူကတိကျကြည့်လိုက်ပြီးမှဒီလက်တုပ်ဘွားကိုနောက်ဆုံးကင်တဲ့သူကနှလုံးမသားမရဖွယ်တရင်မျိုးတစုံတရာကြားထားရမယ်ကျွန်တော်အချင်းတော့အလွန်နစ်ဆက်တဲ့ဆွေမျိုးရင်းချာတယောက်အသေးအံဖြစ်နေတယ်လို့ဆိုချင်တာပဲဖွင့်မှာဖွင့်မှာငါလည်းမခံနိုင်ဘူးမိမတန်ရွှေတင်ကသူ့မိခင်ဝင်ကြနေတယ်ဆိုလို့ဒီမနေ့ပဲစားရလို့ပြန်ဖို့အခွင့်တိုင်ထားတယ်အဲ့ဒီကမောင်ညွတ်ဦးကအော်အော်လာတဲ့မျက်နှာထားနဲ့ကိုတောင်းနံကိုပါစပ်ကြီးဟပြီးငေးကြည့်နေပါတယ်။ကိုတောင်းနံနေစမ်းမအောင်ဗျာ။လက်တော့ဘဝကိုကြည့်ရနဲ့တီချောင်းကိုခမရသိနိုင်တယ်လား။ခမရဘလို့လို့ပြီးသိနိုင်တာလေ။ကျုပ်ကဥစံရှားလို့လို့အကျိုးအကြောင်းဆက်ဆက်ပြီးပြောမပြနိုင်ဘူးဗျ။ကျုံနီးကတနည်းပဲ။ကျုံနီးကတော့စိတ်တက်ရိုက်တဲ့နီးပဲ။တခုခုကိုစိတ်ဝင်စားလိုက်တဲ့နီးပေါ့ဗျာ။တခုခုကိုစိတ်ဝင်စားလိုက်တဲ့အခါစိတ်ထဲမှာလာပြီးတော့ချင်းမြန်လာတော့တာပဲ။ဟမ်။ဒါပေမဲ့ဘယ်နည်းနဲ့ပဲတိရတိရအမှန်တိုင်းတိရတာကတော့လူရင်းမဟုတ်လားဗျ။ဒါတော့မှန်ပါတယ်ဗျာ။ဒါပေမဲ့ဥဆန်ရှာရဲ့နှီးလို့ကြီးပင်လူများလိုက်စားလို့မရနိုင်ဘူးလားဗျာ။ဘာကြောင့်မရနိုင်ရမှာလဲ။စိတ်ကိုလေးချင်ယူရင်ရနိုင်တာပေါ့။ဒါနဲ့ဘာသတင်းထူးတွေများပါလို့လဲဥပ္ပုအောင်ဗျာ။အဲ့ဒီအခါဥပ္ပုအောင်ကဒီနေ့မနေ့မှရရှိထားတဲ့သတိပေးစာကိုကိုတောင်းတန်ကိုလှမ်းပေးလိုက်ပါတယ်။ကိုတောင်းတန်ကစာကိုယူလိုက်ပြီးတယ်ဝါပုံမှာစာလို့ကြည့်လိုက်ပြီးတဲ့နောက်ဒီစာကိုစာရိတ်မှာထည့်တဲ့သူကလေနဲ့တက်နဲ့ခီးသွားဖို့ရမယ်။ခြောင်တန်းလည်းကြားဖို့ရမယ်။မကြမ်းမီကျွန်းမှာငွေအမြောက်များလည်းဆုံးရှုံးဖို့ရမယ်။ဒါဆိုရေးတဲ့လူကတယောက်စာရိတ်မှာထည့်တဲ့လူကတယောက်အဲ့ဒီလိုပြောချင်တာလား။အင်းကျွန်တော်ကတော့အဲ့ဒီလိုပဲချင်တယ်ဒီစာကိုအလေးကယူပြုလောက်စရာရှိတယ်လို့ထင်ပါသလား။တန်းတိုင်းတော့အလေးကယူပြုဖို့ကျွန်တော်အကြံပေးလိုပါတယ်။ကျွန်တော်သဘောတိုင်းပြောရရင်ကျွန်တော်မပါပဲအိမ်ထဲကနေအိမ်ပြင်ကိုတော့မထွက်စီလိုပါဘူး။ဘာသုံးလုံးခိုင်းဟာကျွန်တော်သိရတဲ့လောက်တော့အချင်းချင်းချင်းချောက်တယ်လို့မရှိပါဘူး။ချင်းချောက်တဲ့အခါတိုင်းပေါ့ပေါ့ရောက်ရောက်ဆောင်ရွက်တာကိုကျွန်တော်တွေ့ကြုံရဖူးပါတယ်။အဲ့ဒီအခါဥပ္ပိုလ်အောင်ကတွေ့ဝဲတဲ့မျက်နှာချားနဲ့စဉ်းစားစစ်ခူးလိုက်ပြီးတန်းပေါင်ညွတ်ဦးကလည်းစိုးရင်ကြီးတဲ့အမူအရာနဲ့ဖခင်ကိုငေးကြည့်လိုက်ပါတယ်။နောက်ဆုံးမှာတော့မောင်ညွန့်ဦးကဒီလိုဆိုရင်အိန္ဒိယပြည်တို့ယူရီးယားပြည်တို့ကိုရှောင်ရင်တရက်နဲ့လှည့်လင်နေရင်မကောင်းပေဘူးလားဖေဖေ။ဟေးဖြစ်ချင်တာတွေဖြစ်စမ်းပါစီကွာ။ဒီလိုအကောင်မျိုးတွေကိုလက်ပြီးရှောင်လာတိတ်လာတော့ငါဘယ်တော့မှမလုပ်ဘူးဟဲ့။အဲ့ဒီနေ့နန်းနေကမောင်ညွန့်ဦးဟာနေအိမ်ကနေထွက်လာပြီးကိုထွန်းတင်ရဲ့ချမ်းနဲ့ဆက်ဆက်လေးရှိတဲ့ဝန်းထရံအနီးကညောင်ပေးကြီးအောင်မှာစင်ကြံရှောင်နေစဉ်ဖခင်ဥပ္ပောင်ကိုလူစိုးတွေကငွေညက်တောင်းထားတဲ့အကြောင်းနဲ့ပတ်သက်ပြီးစဉ်းစားဆင်ခြင်နေမိပါတယ်။အဲလိုစဉ်းစားလိုက်ရင်လေးနံတဲ့စိတ်တွေကဖြစ်ပေါ်လို့လာပါတယ်။မောင်ညွတ်ဦးရဲ့သဘောကတော့ဝါသုံးလုံးကိုင်းတောင်းထားတဲ့ငွေကိုပေးလိုပါတယ်။ဖခင်ဥပ္ပောင်ကတော့ခဲရင်စွာရှာကြံသူပြီးလာခဲ့တဲ့ငွေကိုအလွယ်တကူနဲ့ထုတ်ပေးဖို့နှမျောလှတဲ့ပြီးကောင်းပါတဲ့သူတယောက်ဖြစ်တာကြောင့်လူစိုးတွေချောင်းလက်တိုင်းမကြမ်းမလန့်ပဲပြလို့တဲ့ဆန္ဒကလည်းရှိနေပြန်ပါတယ်။ဒါကြောင့်မောင်ညွတ်ဦးကဖခင်ကိုတိုက်တွန်းလို့မရနိုင်ပဲရှိနေတဲ့အတွက်အခက်အခဲကြုံတွေ့လို့နေပါတယ်။မောင်ညွတ်ဦးဟာလက်နှစ်ဖက်ကိုနောက်ကိုပြစ်ပြီးစစ်ချင်ရှောင်းနေစဉ်ကိုထွန်းတင်ရဲ့ဝန်ဘက်ကနေရုပ်ရည်ချုံမောထားပါတဲ့စီးမလေးခင်းစင်ကြီးကစီးစာအုပ်လေးတအုပ်နဲ့ရုတ်တရက်ပေါထွက်လို့လာပါတယ်။သူများဖြင့်မျှော်လိုက်ရတာကြားလာပြီးရည်ရည်ရဲ့အခုမှပဲကျမနာမည်ခင်းစင်ကြီးတဲ့ရည်ရည်လေးဘာရီနဲ့မလောက်ပါနဲ့လို့ရှင့်ကိုပြောတာဘယ်နှခါရှိပြီလဲ။မျှော်လိုက်ရတာကြားလာပြီးဆိုတော့ကျမကပဲအချင်းချက်ပေးထားတယ်လို့ရှင့်ဘာသာရှင်မျှော်တာ
ကျွန်မကလာခဲ့မယ်လို့ပြောထားဘူးလို့လား။ချိန်နာပဲ။ပြောလိုက်မှပြင်ကွကြီးပဲခင်စင်ကြီးရဲ့တခါတလေလေးများတခါတလေလေးကွနှစ်ခါနှစ်လေလေးကွဘယ်တော့မှစိုးကွကြီးတန်းဖတ်ထားလိုက်ပါရှင်။ကြိုးဖြစ်မဲ့လေတန်းအလေတန်း။ဟုတ်သေးပါဘူးရီရီရဲ့ကျွန်မနာမည်ခင်စင်ကြီးနော်။ဟုတ်ခင်စင်ကြီးရဲ့ခင်စင်ကြီးရဲ့ခင်စင်ကြီးရဲ့။မထင်ရအောင်ရှင်းကဘာမလို့လဲ။သူတို့ကလက်အောက်မှာစာရေးစာကြည့်လှုပ်ရှားရတဲ့မိန်းကလေးဆိုတာဟုတ်တယ်ဟုတ်တယ်ခဏခင်စင်ကြီးရဲ့တို့ဘာကြောင့်မသိရပါငါလည်းတော့မသိတာရပြီโอเคဒီကစပြီကျွန်တော်ရဲ့ဇီးဒီပြီးတဲ့တော့တောင်ကြီးရွာကလူများဟာဇီးဒီကိုဖူးရအတွက်အဖွဲဝဲနဲ့တက်လာကြပါလေသူကကိုရသားကဟောမေးပေါ်ကြီးပြည့်တက်ကတဖြည်းဖြည်းများလာပြီကွာအဲ့ဒီပြည့်တက်နားလေးဘွားစီရဲ့သူကိုဆော့မေးမလောက်ကပါလေကိန်းသားလေးပါလေခိုင်ခိုင်ခက်ခက်လုပ်ပြီးထားရမယ်အဲ့ဒီပြည့်တက်ကချက်ချင်းပြောင်းတော့ဘူးကွာအနည်းဆုံးပြည့်နေရင်ရောပါတို့တွေအိမ်ကဘိုးဘွားတွေကိုချမ်းပြီးဘွားကောင်းအိမ်မက်ကလည်းညိုတော့ခါကျွန်တော်ဟာဒီလိုရွှေစည်းများထွက်နေပါလေ။ဝါးနေတယ်လို့ပြောလို့ဖြစ်နေပါလေ။ထို့သူကျွန်တော်ရဲ့မိတ်ဆွေကျွန်တော်ရဲ့ဆရာကိုရသားကြီးကိုလည်းအရေးယူပါလေ။ကျွန်တော်ဟာဒီလိုရဲ့တော်တော်အီးများဆဲသားရဲ့ဓာတ်ဝဲကတော်ရပါလေဒီနေ့ရောက်ပြီတော့ကျွန်တော်ရဲ့ဘိုက်ဟာပြည့်ပြတ်သွားအောင်ပါပါလေအောင်တော်ဝင်လာကိုခံစားရတဲ့ပြင်ဒစဒစမူးပြီးအောင်လာပါလေထို့ကြောင့်ကျောင်းဝင်ထဲကိုပစ္စည်းများထည့်တာကျောင်းမှာပို့ပြီးတက်တော့ပြလိုက်ပါလေဒီရင်တိုင်းမှာချီကြတော့အဲ့လိုက်ပြီးတော့ပြုတ်ပြခဲ့ရပါလေအရင်ဆုံးလာလို့ဝါရကျွန်တော်ရဲ့ဝါဘိုက်ဟာတားရီရတဲ့အဲ့လိုပြုတ်ခံစားရပါလေကျွန်တော်ရဲ့လူမျိုးကလည်းချူးချူးချော့များကြားနေပြီဖြစ်ပါလေကျွန်တော်ဟာလေကြောင့်ဘောစီရဲ့ဒရီဖိုင်းကိုရှော့လိုက်ရပါလေ။မကြာခဏနေပြီးထကြပါလေ။အားယူထရရပါလေ။စိုက်ပြီးလည်းရှော့ရပါလေ။ပလမကန်ကဖားပြရဲ့ဒေါ်လာကိုကြားရတယ်။နာစနဲ့အမှန်စစ်စစ်ဖားပြဟာ OA တာဂျေအော်ဒီယာရင်းဖြစ်ပါလေ။24တို့ရတယ်ကျွန်တော်ရဲ့ဓာတ်ထဲမှာဂေါ်အော်ဂေါ်အော်ကိုကြားရရပါလေ။ဂေါ်အော်ဂေါ်အော်ကတော့တော့တော့ဒီရင်းဖြစ်တယ်လို့ထင်ရပါလေ။ဟောရမှာကျွန်တော်ကအပိလေးကတော့တော်ရဲကဟုတ်ပြီကျွန်တော်ကျွန်တော်ပြတ်ပြောလိုက်ဒီလိုနဲ့ပဲကျွန်တော်ဟာဒီလိုလားတစ်ခုစီကိုရောက်လာပါလေတင်ရတင်ရတော့ကားကိုကျွန်တော်ရဲ့စီကိုရောက်လာပါလေကျွန်တော်ဟာကားကိုရက်ခိုင်းပြီးအဆက်လေးဆိုတော့နှစ်ဆက်လေးဆိုတော့ဘာမှနေပါဘူးတဲ့ဒါရင်းလာပြီပါလေအောက်ရင်းအောက်ပါလေဒါဝင်ကူရောက်တော့ခါကားတော်ကကျွန်တော်စီးရရပါလေတဲ့ဒီကြီးနဲ့ဆက်ပြီးချက်ရရပါလေခွန်ဆိုလိုလိုက်ခင်ဗျာကိုစေစတဲ့စနေစတော့စလေးစံမချောစခုစရှိစကုန်စေနေတဲ့နေနေနေတော့နေလေးကိုတည်းပဲဒီကဘုရားရဲ့ကျူးသားကြီးထားရလိုက်တာတောင်းချင်ကြတဲ့ပဲအဲ့တို့ဘုရားပြည်ကြီးချတော့ပါလေကျွန်တော်ဒီကတော့အမှားပဲပြထမအောင်တော့ဘုရားတိုင်းချက်နိုင်တယ်မယ်ခွဲစိတ်ကဒီကြောင်းလေးကြည့်ရပါလေ
တော့ဟာသူရှိနေတဲ့အတန်ကြာနေရပါလေသူကာလာအတွင်းနဲ့ကျွန်တော်ဒီအရုံးမှာကျွန်တော်ရဲ့အနာဂတ်ရုပ်ကိုလက်ရှိနေဖြစ်ပါလေကျွန်တော်ဟာဆေးဟာဆေးပါဘုရားဘုရားသားရဲ့အထက်စကားကိုလိုက်ပြီးတော့ပါလေမင်းသားမင်းသားဆရာကြီးမသိငါကဲကဲဆိုင်မတင်ကဖာမှာကွန်ပျူတာကလည်းဆိုင်မတင်ကရေဆရာမင်းမြတ်တူရဆရာတူစက်ကဖြစ်ပါလေကိုရသားရဲ့မိမိကိုယ်လုံးမှာအိန္ဒိယပြည်ကာလကရာမှုမှာမစ္စတာရိုက်ဆိုတော့မစ္စတာပြည်ကြေကြမှုကအိန္ဒိယပြည်ကိုရာဘူးဒီထော်ပြီးဆိုပါလေကျွန်တော်ဟာကွန်ပျူတာထံမှာလက်ကိုရဲ့ဒီစိရဲ့ဒေတာကိုတွဲရပြီးမတင်ရရှိပါလေတညမှာဘလက်ကြီးဟာကျွန်တော်ကိုပြောလာပါလေသူဟာကျွန်တော်ကိုပြည်နေပြည်ရဲ့ဘလို့လေမလေးကောင်ဒုက္ခတွေကတော့စပြီးဖိဆက်နေပြီနော်ကိုတာသားနဲ့မိမိတို့ကမပြေရတော့ဘူးဒီစကားကိုလည်းဖြတ်နေပြီဘယ်ဟူသွားမလဲလို့ဆိုပြီးမိတ်ဆွေရဲ့အတူတကယ်ပုံကမိုက်ကယ်ရဲ့ကိုလူစီကိုငါခွင့်မရတော့ဘူးပါဏာတိပါဏာတိအတွက်ကောင်းမှုကုသိုလ်တွေနဲ့အကျိုးဆက်ကိုပူနေပြီမင်းနားလေတဲ့စကားနဲ့အမေပြောရရင်မင်းဟာဆက်ကူအဖြစ်တစ်ချက်ပေါ်မှာအလက်ဆက်တွေအများကြီးချလေတယ်ဆက်ကိုတရားလို့မင်းနဲ့ညီဆူရပါလို့အဖြူဆက်တွေပြန်ချရမယ်မင်းချခဲ့တဲ့လက်ဆက်တွေကိုခေါ်လာသွားတယ်အဖြူဆက်တွေပြန်ချရမယ်ဆက်ကိုတစ်ချက်လုံးဖြူသွားရင်မင်းတို့ကံကောင်းတာပေါ့အဖြူဆက်တွေဘယ်လိုချရမလဲဆိုတော့ဘာလည်းမပြောတတ်ဘူးပြောပြတတ်တယ်ကိုရှာပြီးအဖြူဆက်တွေချပြီးတော့မော်ဘဲပေါ်ကြီးကိုပြောဆိုပြီးပြန်သွားပါလေကျွန်တော်လည်းအိယာကလိုက်ပြီးလို့တော်ပါလေမိတော့ဖြစ်ဒီကတိကျွန်တော်ရဲ့ပါဆက်ကအချီရောအဆက်ပြောက်ပြီအချီရောအဆက်ပြောက်ပြီသူဒရဆက်ပေါ်နေမိပါလေကျွန်တော်ဟာအိယာကလည်းလုံးနေဖြစ်တော်လေအိမ်မထဲမှာတွေ့နေရတော့အဲ့ရောဥရောပဝတ်စုံကိုအချရတာဝတ်ဆင်ထားတယ်အဲ့ရောဘလူးကြီးတို့မဟုတ်ဘလက်ဘလူးကြီးရဲ့လက်တာကိုမြင်အောင်နေမိပါလေသူ့ရဲ့လက်တာကိုတော့မကသူ့ရဲ့ဟန်မန်ရောက်ကိုလည်းရက်စီသေးကမထွက်နိုင်အောင်ရှိနေပါလေထို့ပြင်သူဟာအခြားသူမဟုတ်ကျွန်တော်ကရင်ဖြစ်တည်ဦးလေဆူခဲ့ပါလေကျွန်တော်ရဲ့အနာဂတ်ရုပ်ကိုသူကဆူခဲ့ပြန်ပါလေကျွန်တော်ဟာကျွန်တော်ရဲ့အနာဂတ်ရုပ်ကိုလောစွာမှကြောက်လန့်မိပါလေသို့မဟုတ်လောစွာမှဆက်ဆုပ်မိပါလေထို့ပြင်ကျွန်တော်ရဲ့ပါဇက်ကမရမနာဆိုလိုအဖြူအောင်ဆက်ပြောက်အဖြူအောင်ဆက်ပြောက်ပြီးဟောဟစ်တင်ပါလေထို့ကြောင့်ကွန်ပျူတာကဆရာဝန်ပေးပြီးကျွန်တော်ရဲ့ရောဂါကိုပြပါလေဆရာဝန်ဟာကျွန်တော်အားဒီဘောလေးငယ်ပြီးပြီးတော့ကွန်ပျူတာအားဒီမှာခင်ဗျားတို့စိတ်ထောက်ပါပြီအကောင်းဆုံးအကျံပေးနေတာတော့ဖြစ်တယ်ရဲ့ဆေးကိုပို့လိုက်ပါလို့ပြောပါလေကျွန်တော်လည်းဆေးကိုပို့ပါဆိုဖြင့်ရုံးကအော်ဟစ်ကခပ်ပြေးပါလေကိုပြေတော့ဟာဘာသာမြတ်ရဲ့အင်းနဲ့ကျွန်တော်အားမရမကလိုက်ပြီးဆက်ပါလေဒီတော့ခါကျိုးနဲ့တုတ်ပါလေဆရာတော်ကဆေးလုံးထုတ်ပြီးပါလေကျွန်တော်အိတ်ပေါ်သွားပါလေကျွန်တော်ဘာကူမှသတိမရတော့ဘူးကျွန်တော်သတိရတော့ခါလိုက်ဆေးရုံရှိအခန်းတစ်ခန်းလေးကိုရောက်နေပြီဖြစ်ပါလေဆရာဝန်ကြီးရဲ့သူတော်များဟာကျွန်တော်အားအားမေးစရာပြောကြပါလေချော့တော့ကြပါလေထို့တော့ဆေးကုကပြကြပါလေကျွန်တော်ဟာထိုဆေးရုံ၌သုံးလာကြနေခဲ့ရပါလေထို့တော့ဆေးရုံကဆင်းဝင်ရပါလေဆေးရုံကဆင်းပြီးနောက်နေ့မှာဗကောလုံးဒေသုံပါဘုရားစီတို့ထွက်လာခဲ့ပါလေဟာဒေသုံကအရန်တိုက်ပေါ်သူဘုရားနဲ့မလားမကမ်းမှာစာရေးဆရာတို့နှစ်ရှည်ဒိဋ္ဌာလာဝရီလေလို့ကြားလာကြောင်း၎င်းနဲ့တွေ့ဆုံရန်သွားရပါကျွန်တော်ဆိုရင်တမတိုင်းတမတိုင်းသွားလို့မရဘူးဆရာဆောင်ရားကိုရေးသားလို့ရှိပါလေကျွန်တော်ဟာသူ့ရဲ့ဆောင်ရားကိုလွန်စွာနှစ်သက်ပါလေထို့အပြင်စာရေးဆရာဟာစာရေးဆရာတတ်တယ်မဟုတ်နာမည်ကြီးပင်ဆရာတူလေဖြစ်ခဲ့ပါလေကျွန်တော်ဟာစိုက်စိုက်မြင့်မြင့်ပင်ဘုရားထံရောက်ရှိသွားပါလေသူဟာရှိုးတစ်ခုရရှိချောင်းပေါ်မှာတဲတလုံးထူပြီးနေနေပါလေသူ့ရဲ့ဆောင်ကိုရင်းနှီးတော်လေလူတိုင်းမှမူယခုတစ်ချိန်ပြင်းချင်းဟာပထမအမှုဆုံးချိန်ဖြစ်ပါလေသူရဲ့စပေးဟာပခုံးကိုကြော်ရွေးကြနေပါလေ။နှခမ်းမွေးနဲ့မိုးစေဝင်းရလေးရှိပါလေ။သူဟာအသက်အတော်တန်ရနေပြီဖြစ်ပါလေ။ဒုရားတွင်မျက်လုံးများမှာတောက်ပါနေစေဖြစ်ပါလေ။စကားပြောသောအခါ၌ခြေဟန်လက်ဟန်နဲ့ပြောတတ်ပါလေ။သူရဲ့လက်ချောင်းများမှာပွေ၍ရှိပါလေ။ performance နဲ့ပြောတာပြောတယ်။ကျွန်တော်သူတို့ထားမိဒီမှာသူ့ရဲ့အသံမင်းဖြစ်ပါလေ။သူ့ရဲ့အသံ၌ထူးခြားသောဓာတ်မျိုးပါနေတယ်လို့ကျွန်တော်ထင်မိပါလေ။သို့မဟုတ်ဩဇာတတ်ကိုပါနေပါလေ။သူဟာကျွန်တော်အားမိဘတို့ချုပ်ပေးပါလေကျွန်ုပ်ကပြန်ပြီးဖြေတော့ခါလိုက်သူဟာကောင်းစွာနားထောင်ပါလေသို့တော်နားထောင်တော့ခါလိုက်ကျွန်တော်ရဲ့မျက်နှာကိုမကြည့်ကျွန်တော်ရဲ့အခုံးတရားကိုစိုက်ပြီးကြည့်တာနားထောင်ပါလေသူကကျွန်တော်အားပြောတော့ခါမှာလေကျွန်တော်ရဲ့မျက်ခုံးနှစ်ခုကြားသို့ကြည့်ပြီးပြောပါလေတခုတ်တည်းထားပြီးဒီမှာခိုးဆိုင်ရင်းစရာဟာစီးကရက်လောစွာတောက်ပါလေစီးကရက်ကိုထုတ်ပြီးဘယ်မှာနှခမ်းများမှာမထိတထိကလေးခဲထားပြီးတော့မိကျေကိုထောက်ကလေးချက်ပါလေဘုံမင်းအောင်လားမင်းဒီမိမတူသေးပဲ
米姐个米家姑也老熟。我们看看咯，米姐妈不好的呀。今天俺这边嘛，四个人陪家姑米豆娃的，葡萄米豆给你，米姐妈陪家到老妈姑出来把个米豆哈弄弄进娃的，米姐姑干啥到那个咖啡嘛，人家把的。今朝哈偷偷的三门内看是俺表弟呢，弄个人里头娃的。今朝个今朝个讲我三月表弟的，奶奶哪好的呢？对比哪好光了呗？这太阳表弟。跟你有奶奶没表吧？妈你娃路表娃的，偷叫这种的，偷西亚的，跟你啊，对比那场讲哪位？那太阳没表呢，跟你奶奶没表。这种也讲我表表的娃的，偷西亚的，谁会在那哪场的娃的？表表这种表表的面骨，来讲也没娃的，我现在呢，前面骨边缘没娃的，这种骨边缘还偏娃的，第二是也比较的嘛，这种的偷西亚啊，都是都也跟你啊，别弄那点是看看的，别拉给娃的。因为这个三一七啊，没等他啊，没考交大时候，表表给到教员楼下，理工大专毕业的，初中这种的，都买单啊，姚明买个人，哎呀就，我们你一来不一来办的，他把这边两批宝贝两不讲明的，这种也跟妈妈说到，这个厉害，农作起码拿不赢，太远太远，没样哦，都考不了那叫，然后没有，下面虽然我带要比，关系不大，开工也办的，先把先拿到考。你说马戏是看我们边老板，毛病没有说，每年的那多少度，凉水你看看也嘛的。头前路表皮多的，这路也这条路也嘛比对的偏，这内悄悄的毛病嘛十余，这条路也也嘛的。这个路这条路的苏亚奶奶，这漂亮路呀，江老爷请你讲，这条这样的细软的，路呀呢，五步太苦，可怜没水高，没水的路凉水那边姑娘讲。那他们呢？讲句话一样，俺也的，那都来出嘛，这天比较晚的，就这天讲我少都一夜没洗身洗完的，这天比为真的悄悄，真的你往家头看，毛没搞哈，这路看路，沙路几头不来管的，头沙路几把脚下面骨拍软，进来多看，这路看看可多比了，那刚焦虑给到，偏偏上面骨一大块的，上面面偏白的，头上一口泡边鼻子的脚下面骨。没搞就说我退他妈外头说你老兵跑边了，叫人家哈，没搞就说我退役，留在呀外面去扒着的。你看他胖着呢，妈去，他看来没用呢。这老汉毛没搞看看，比过来到三楼几楼皮来扒的，三姑娘嘛，老是往那道开了呢，都追求那样道，偏偏人家都是一天叫拍手也扒的。毛没搞哈，三姑刚说一来都皮来了。这老年人都有三两股，偏心呢，老话没丢给你。那个一大他的人呢，跑边间吃饭的，毛没搞的呢，三一多看来，这老后面一大的心里呀，毛没搞的三毛八多，这老叔叔那啥哈，这老没得看的，老话没得什么。托这老嘛，毛没搞的那啥大皮匠，底子还把的，三一的。这老哈，你说毛人去到三一下留言，你天是看看的，两眼巴的。头脑干嘛？哎，他说我们两个头有点歪的。老人嘛，在老板那木天里头没水土呢，但命啊，没别的那了，我有比没别来生小梅路江西开歪的。头到江西比，我是白马西到高平老天公都要开歪的。高平老哈，高平江的江西热的苦嘛，你看啊，一年那天我一路低压的片，那刚天路要多开歪的。西安老天会办啊，都是热那边得苦的也歪的。大家嘛，这路哈。哎，不要开心的话的，隔壁老王母讲完东西，谁料你的数码不离十元里面的。这老王母眼冒金光回来比，一眼见着我妈偏远家里头那样屋年纪个太远的话的，我家么家的不能保时间的，天天打里头男人是有男女距离话的。头头几米多看来，你待遇的偏偏都看里头玩远点的，对该我妈心里头弯弯色色哪个礼物对呀话的。土青来的时候的要哈，这老也是也不够得了嘛的。土路过这老个，男女不能遇到。那我这男女好来挂的，土路好比了，大便一路直接来挂的。土路这老高端不挂的，土路哈这老太下面的，古龙古的都可以。那样开些一米五我他挂的，土些一米五嘛，那样那个来高一米五他就我他挂的，那样那个来高一米五我他挂的。看那马嘞，那羊没吃饱的；那边马嘞，那羊那边的谷物稀少饱的。土路哈，这种也行嘛，抬来比高一米那个，那羊十个来不离有土来饱的。
ဘူးတွေကစီဂရက်ကိုထုတ်လိုက်ပါလေစီဂရက်မှာလည်းအနက်ရောင်ပင်ဖြစ်ပါလေမီးခြင်းကိုလည်းထုတ်လိုက်ပြန်ပါလေမီးခြင်းမှာလည်းအနက်ရောင်ပင်ဖြစ်ပါလေထို့နောက်ပြဲလာနေသောသူ့ရဲ့ပါဇက်မှာစီဂရက်ကိုတိလိုက်ပါလေမီးခြင်းကိုချိပြီးထုတ်လိုက်ပါလေပါဇက်လည်းအမေဟာအဆွေနှချောင်းဟာအပေါ်နှခမ်းပေါ်သို့ကော့တက်နေပါလေအဆွေနှချောင်းဟာဖြူဖွေးနေပါလေသူဟာစီဂရက်ကိုခွာလိုက်ပါလေမီးခိုးများကိုအကွင်းကလေးဖြစ်အောင်ပုတ်ထုတ်နေပါလေသူ့ကိုကြည့်ရသည်မှာအဖြူရောင်စီဂရက်လိမ့်နေအမေရောင်စီဂရက်လိမ့်တောက်နေတဲ့ကဲ့သို့ရှိပါလေထို့ကြောင့်ကျွန်တော်ကယုံကြည်ပြန်ပါလေဒူဒူဟာကျွန်တော်ကကျောင်းမှဘွေရအတန်းကြီးနဲ့ How do you do ကျမတော်မူပါစားလို့လှုပ်ဆက်လိုက်ပါလေထို့ကြောင့်ကျွန်တော်ကလည်းအနဲ့ရောင်မလူကြီးပို့သားတယ်ဖြစ်တာကြောင့် I am quite well thank you ကျမတော်ကလည်းချမ်းသာတော်ရှိပါရဲ့အခုလိုမိဖို့ရတာကျေးဇူးတင်ပါတယ်ပြန်ပြောလိုက်ပါလေ၎င်းဟာတကူလုံးမဲမော်လီဒီအသားရောင်ဟာလည်းလေးလေးကဲကဲနတ်ပေါင်းနေပါလေ၎င်းမှာပူ၍အဝကျင်းပါလေလက်မှာလည်းမဲနေသောလက်သေးကြီးများရှိနေပါလေကျွန်တော်ဟာ၎င်းအားလက်ဘလူးလိုလွယ်လွယ်ကူကူပဲခေါ်ခဲ့ပါလေ၎င်းဘလက်ဘလူးကြီးဟာအခြားလူမဟုတ်ပြီကျွန်ုပ်ပင်ဖြစ်ပါလေအနာဂတ်တွင်ကျွန်ုပ်ဖြစ်လာမယ့်ရုပ်သွေးလို့၎င်းကပြောပါလေထို့ကြောင့်ကျွန်ုပ်ရဲ့အနာဂတ်ဟာမလှပတော့ကြောင်းကျွန်ုပ်ကိုယ်တိုင်သိနေပြီဖြစ်ပါလေဘာကိစ္စလာလာလေလို့ကျွန်ုပ်ကမေးလိုက်ရာဘလက်ကြီးကဘာကိစ္စလဲဆိုတော့အမဲပြဒနာဝင်မှုကြံစီနေတာကိုလာပြီးကောက်ကွက်တာမဝယ်ပါနဲ့လုံးဝမဝယ်ပါနဲ့အဲ့ဒီစကားကိုနားမထောင်ဘဲဇုတ်ဝင်ရင်ဝယ်တဲ့နေမှာပဲအဲ့ဒီတနက်ပြန်မပြီးတေအောင်လောက်ပါမှာပဲလို့ပြောပါလေတေမယ်ဆိုရင်တော့ဘယ်ဝယ်မလဲဗျာကျုပ်ကမုံဆိုးပဲမဲကောင်ကျော်ကျော်ဆိုတဲ့မုံဆိုးကြီးပဲကျုပ်ကအမဲမလိုက်သေးဘာလို့ပါမှာလဲပြောစမ်းပါဦးလို့ကျွန်ုပ်ကမိလိုက်ရာလက်ကြီးကအဲ့ဒါကိုပြောပြီးသားပဲကို့လူမေ့နေလို့ပါဆက်ကိုဖြူတရက်ပေါ်မှာကို့လူကအကုသို့တစ်ခုဖြူတိုင်းမင်းတက်ကလေးဇက်ချတယ်ဆိုပါတော့ကို့လူချခဲ့တဲ့အလက်ဆက်တွေကများလို့ဆက်ကိုတစ်ခုလုံးမဲမောင်နေပြီအဖြူဇက်ကလေးတစ်ဇက်တော့မရှိတော့ဘူးအခုအချိန်ကအမဲဇက်တွေအပေါ်မှာအဖြူဇက်ကလေးတွေထပ်ပြီးချရတော့မယ်အချိန်ဒါကြောင့်အမဲဇက်တွေထပ်ပြီးချလို့မရတော့ဘူးအဖြူဇက်တွေချရတယ်တော့ချရမ်းပါလို့ပြောတာလောကျွားရုပ်ဆိုးလာတော့လက်လူကြီးဟာထွက်သွားပါလေကျွန်တော်လည်းအိယာကလက်လို့လာပါလေထို့သို့လက်၍ဘူးယုံရမကပါဇက်ကလည်းအနဲ့ရောင်ဆက်ပြောက်အနဲ့ရောင်ဆက်ပြောက်လို့ဟောနေမိပါလေထို့အခါကိုပြတော့ဟာဒီစရာကထလာပြီးကျွန်ုပ်ကိုကြည့်ရှုပါလေကျွန်ုပ်လည်းအနဲ့ရောင်ဆက်ပြောက်ဒီအနဲ့ရောင်ဆက်ပြောက်လို့ဟောဟစ်နေစေဖြစ်ပါလေထို့ကြောင့်ကိုပြတော့ဟာဘုန်းကြီးကျောင်းသားများရဲ့အကူအညီနဲ့ကျွန်တော်အားကျိုးနယ်တုတ်ခါဆရာဝန်တော်ယူပြန်ပါလေဆရာဝန်လည်းရောက်လာပါလေကျွန်တော်အော်နေသောအတန်ကိုနားထောင်ပြီးကိုပြတော့အားဒီမှာကိုပြတော့ဒီလိုဝမလားဗျာတခါတော့အဖြူရောင်အဆက်ပြောက်လို့ဟောနေလို့ဆေးဟုတ်ပေးတာအခုတခါလေဒီလိုကအနက်ရောင်အဆက်ပြောက်လို့ဟောနေမြန်ပြီးဘာပဲဖြစ်ဖြစ်စိတ်ခေါက်တာပဲမလားဗျာအဲ့တော့စိတ်ညစ်စည်းလို့ဖိုးပြလိုက်မြန်ပြီးစိတ်ချမ်းသာရေးစည်းကမ်းပို့လိုက်တာအကောင်းဆုံးပဲလို့ပြောပါလေမြန်မာကြာမီလိုက်ကွန်ပျူတာနဲ့ဘုံကြီးကျောင်းသားတို့လိုဟာကျွန်တော်အားရန်ကုန်မြို့ရှိဆေးဟုတ်ပို့ပေးရစီစဉ်ကြပါလေဤသို့လည်းပဲကျွန်တော်ဟာဆေးရုံပေါ်ကိုဒုတိယအကြိမ်ရောက်သွားရပြန်ပါလေထို့ဆေးရုံမှာဆရာဝန်ကြီးများနဲ့ဒုနာပြည်များဟာကျွန်တော်အားအပေးကူညီကြပါလေခေဝဲဆိုတော့ဒုနာရင်းဝရန်တူကကိုကျွန်တော်အားကိုမဲကောင်ကျော်စွာကြီးကျုပ်ကိုလူကြီးတွေကခမည်းကိုထိန်းကိုခမည်းကိုစောက်ကိုတာဝန်ပေးထားတယ်တကယ်ပြောရရင်ခမည်းဝေဒနာတယ်လို့မဟုတ်ဘူးမကြခင်ဆရာဝန်ကြီးတွေကဆေးဝယ်ပေးလိုက်ပါပါအဲ့လိုဆေးဝယ်ပေးလိုက်ရင်တော့ခမည်းဘယ်ဝမှမလို့လဲကျွန်တော်အိမ်ခဏလိုက်ခဲ့ပြီးတော့ကျွန်တော်ကစီးရဲပါလေဒါပေမဲ့ခမည်းတော်တယောက်ကိုတော့ကောင်းကောင်းကြွေးထားနိုင်ပါလေအဲ့ဒါအရေးမကြီးပါဘူးလေကျွန်တော်ခမည်းတော်ကိုကျွန်တော်ဘာကြီးနဲ့တွေ့ပေးခြင်းလဲလို့ပြောပါလေထို့ကြောင့်ကျွန်တော်ကနေပါဦးကိုခင်ဝင်းရဲ့ခမည်းတော်ပြောတာကြီးတော့ကျေးဇူးတင်နေရကောင်းပါလေကျွန်တော်နဲ့တွေ့ပေးမယ်ဆိုရင်ခမည်းတော်ဘာကြီးကအယူကူတဲ့မြမဆင်းဆရာလားလို့မိမိပါလေထို့အခါကိုခင်ဝင်းကစေးစီရတော့ဟုတ်ပါဘူးတွန်တေးကအိုးတကြီးတော့ပါဒါပေမဲ့အတော်ဆန်းတယ်လူပဲဗျကိုမဲကောင်ကျော်တော်တွေ့လိုက်ရင်အကျိုးရှိပါပါဗျာကျွန်တော်ကတော့မပြောတယ်ဘူးတွေ့ပြီးအောင်လာတွေ့လိုက်ပါဗျာလို့ပြောပါလေကိုခင်ဝင်းပြောတဲ့စကားဟာတော့ဆောင်မှပြန်ပါလေဆောင်ဝင်းကြီးများကြည့်ရှုစစ်စစ်ပြီးတဲ့နောက်တပတ်အတွင်းမှာပဲယောဂါမရှိဘူးဆုံးဖြတ်ထားဆေးုံကဆင်းဝင်ပြေးလိုက်ပါလေဆေးုံကဆင်းဝင်ပြေးတော့နေလိုက်ပြီးကျွန်တော်ဟာကိုခင်ဝင်းရဲ့အိမ်ကိုလိုက်သွားပါလေကိုခင်ဝင်းဟာ
ူရဲ့မိမမှလည်းသဘောကောင်းပါလေတို့ရတယ်အင်ဂျင်နီယာရဲ့မိမတို့ကဘယ်ကဧည့်တယ်လဲလို့မေးရ၎င်းမိမကဘယ်ကဧည့်တယ်မှမဟုတ်ဘူးဆေးကအယူကိုအိမ်ခေါ်လာတဲ့တော့လို့ပြန်ပြီးဖြေတန်းကိုကျွန်တော်နားနဲ့ဆက်ဆက်ကြားလိုက်ရပါလေကိုခင်ဝင်းရဲ့ကလေးသုံးယောက်ဖြစ်သောဒူအောင်ဒူမောင်ဒူဆောင်ဆိုသောညီကိုသုံးလို့ဟာတစ်ချက်ကလေးမှအရင်မင်းလေးမီးဝင်းဝင်းတောက်အောင်ဆော့ကြပါလေကျွန်တော်ဟာ၎င်းတို့သုံးဦးကိုချီပြီးယူကျဲတကယ်သူဖြစ်လာပါလေဘလက်ဘလူးကြီးကြောင့်အမှန်တကယ်မယူခဲ့ပဲတိုးညီတောင်သုံးအောင်ကြောင့်ယူရမလို့ဖြစ်နေပါလေတို့ရတွင်ကိုခင်ဝင်းဟာအလုတ်ကခွင့်ယူပြီးကျော်နေမျိုးကိုခေါ်သွားခဲ့ခြင်းကြောင့်တတ်တာခွင့်ရခဲ့ပါလေကျွန်တော်ဟာကိုခင်ဝင်းနဲ့အတူကျော်နေမျိုးကိုလိုက်ပါသွားခဲ့ပါလေကျော်နေသူရောက်ရင်အိုးလုံးတော်သူများနေထိုင်ရာရက်ကိုခေါ်သွားပါလေထိုရက်သူအရောက်လိုက်တစ်ခါကြိုးရင်မဲကြီးတလုံးကိုလှမ်းပြီးမြင်ရတယ်ကိုခင်ဝင်းကအဲ့ဒါကျွန်တော်ပါကြီးအိမ်ပဲကျွန်တော်ပါကြီးဆိုတာဘယ်လိုပါကျွန်တော်အမေအကူတော်ပါလေအမေကတော့ကျွန်တော်ငငယ်လေးကစုံပါလေဤတော့လည်းပဲကျွန်တော်နဲ့ကိုခင်ဝင်းတို့ဟာစကားတပြောပြောနဲ့ရှောင်သွားကြရင်ကိုခင်ဝင်းတို့ရဲ့ဘာကြီးဆိုသူရဲ့အိမ်ကိုရောက်သွားကြပါလေအိမ်ဝါကိုရောက်ရင်ငငယ်ကအသက်60ကျော်ကိုကြီးကအော်မောင်ခင်ဝင်းတို့ပါလားတက်တက်တက်လို့ပြောပါလေကျွန်တော်တို့လည်းအိမ်မော်ကိုတက်ကြပါလေထိုးအိုးကြီးဟာခေါင်းရင်းဘက်ကြကြမှာတင်မျိုးဖြာလေးကိုခင်းပြီးစေရင်လည်းထိုင်ဒီပါလေအသားမှာခတ်ဝါဝါဖြစ်ပါလေရက်ခုံးရလုံးစင်များဟာလက်မောင်စေးရှိပါလေအသားမှာဩ၍ဩဇာတတ်ပါပါလေရလုံးအချီကစူးရဲပါလေထိုးအိုးကြီးဟာကျွန်တော်အားခြေသုံးကောင်းကောင်းကြည့်ပြီးတော့မောင်ခင်ဝင်းရဲ့မိတ်ဆွေတော်လို့ပြောလိုက်ပါလေထို့ကြောင့်ကျွန်တော်ကဟုတ်ပါတယ်ဘာကြီးလို့ပြန်ပြီးဖြေနေရဲ့လည်းယူဖို့လက်သိမ်းဖို့ခြေတစ်ချောင်းဖွင့်ပြီးထိုင်ဖို့တော့ဘန်းလိုပညာလိုက်စားမှုတွေပဲ။အော်ပြောနေတယ်လို့ပဲ။ပြီးတော့မြက်ခုံးမင်းတစ်ခုရကဒေါင်လိုက်ခဲ့တဲ့အစင်းကလေးတစ်ခုရဲ့။ဘယ်ဘက်မြက်ခေါ်လေးခက်တွဲတွဲဖြစ်နေဝင်ကမျက်စိနှလုံးရှိတဲ့အထက်ကဘယ်ဘက်မျက်လုံးကိုပိတ်မျက်မှောင်ကျုံပြီးတနက်ပြောင်းဝါထိတ်ကချိန်ကြီးတဲ့သားကောင်ကိုတစ်ထက်တည်းကြောက်ကျိုးစားခဲ့တဲ့လက္ခဏာကိုတွေ့ရတယ်။ဒါကြောင့်လောကသူပြောမုံဆိုးကြော်ကြီးမှတ်တယ်ဗျာလို့ပြောလိုက်ရာကျွန်တော်ရဲ့ရင်မှာဒိတ်ခနဲဖြစ်အောင်တတ်တော့ပါလေဘလက်ဘလူးကြီးတစ်ခါပင်ကြောက်စရာကောင်းပါပြီတကားလို့စိတ်ထဲမှာအောက်မိနေပါလေကောင်းပြီလေဒီလိုလာတဲ့ကိစ္စစူးစမ်းပါဦးမောင်ခင်ဝင်းနဲ့အဖော်သက်သက်လိုက်လာတာပဲလားလို့ပြောလိုက်နေရင်ကိုခင်ဝင်းကမဟုတ်ဘူးဘာကြီးရဲ့သူ့လည်းပဲကမဲပေါင်ကျော်လို့ခေါ်တယ်ဘာကြီးပြောလို့မုံဆိုးကြီးပါပဲအိမ်မဆိုးနေမှတ်ပြီးတော့ကျွန်တော်တို့ဆင်းဝင်ကြတာရောက်တာတော့နှစ်ခါရှိတယ်23 24သူ့เจ้าကိုသူပြောပြပါလိမ့်မယ်ကဲကိုမဲကောင်ပြောပါလိမ့်ခြေเจ้าရဲ့ကိုစင်ဘာကြီးကိုပြောပြလို့ဘာကြီးနာမည်ကကိုလိုကြီးပဲအိုးလုံးကအကြီး24ဆိုသူတို့က24ရက်နေ့မှာဟိုမင်္ဂလာဆောင်တာတော်တော်လေးကျွန်တော်အဲ့24ခဏနဲ့ပတ်သက်တဲ့ဟာကိုထည့်မှာအိုးကြီးလို့ခေါ်တယ်မလားအိုးဟုတ်တဲ့လူကိုလည်းတချို့နေရာမှာအိုးကြီးလို့ခေါ်တယ်ဗျသူတို့ကိုခင်ဝင်းက၎င်းရဲ့ဘာကြီးနဲ့ကျွန်တော်အားစီရမကုန်းပြည်ဆက်နေပါလေကျွန်တော်လည်းကျွန်တော်ရဲ့အကြောင်းကိုပြောရာကိုရသားအကြောင်းလည်းပါပါလေအဲ့ဒီအကြောင်းလည်းပါပါလေကွန်ပျူတာအကြောင်းလည်းပါပါလေဆေးပဲဆိုတော့ဘယ်ဘလူးကြီးအကြောင်းလည်းပါပါလေ20နှစ်ပြည့်ရလို့စေဆောင်သွားပြောပြပါလေဦးမိုးကြီးဟာခေါင်းဆက်ဆက်နေပြီးနားထောင်နေပါလေသူတို့နားထောင်ပြီးတော့မောင်မဲကောင်ကျုပ်နဲ့နေရပြီမောင်ခင်ဝင်းကိုပြန်လှုပ်လိုက်အဖြူအဆက်ပြောက်ပြီးအများကြီးဖြစ်အောင်လုပ်ရမယ်အခုတခါလေးကျုပ်နဲ့နေပြီတော့လို့ပြောလိုက်တာလေအခုလိုဘုဒ္ဓရဲ့ဇာတ်ဗီဒီယိုလေးကိုအစ်စ်တဲ့တိုင်းကြည့်ရှုခြင်းနဲ့ဆိုရင်တော့ကျွန်တော်ရဲ့ channel လေးကို subscribe လုပ်ထားပြီးတောင်းဆိုရပါမယ်ခင်ဗျာအားလုံးကိုအထူးပဲကျေးဇူးတင်ချင်ပါတယ်တော်တင်နေရပြန်ပြီဖြစ်ပါလေ။နောက်လေကျွန်တော်ဟာမဦးမိုးကြီးအားဘာကြီးမိုးဟုပင်ခြေစလုံးခေါ်ဝေါ်ခဲ့ပါလေ။ဘာကြီးမိုးကလည်းကျွန်တော်အတွက်အစပထမမှာမောင်မဲကောင်ဟုခေါ်ဝေါ်ခဲ့တော့လေ။နောက်မှာတားကြီးဟုရဲ့တကောင်၊ငခေါင်းဟုရဲ့တကောင်ခေါ်ပါလေ။တားရင်ပမာချစ်ခင်ပါလေ။၎င်းဟာကျွန်တော်ပေါ်မှာစိတ်အလိုမချသောအခါ၌ပါလာတိပါတာ၊ပြာတာတိပြာတာကောင်ဟုခေါ်လို့ရှိပါလေ။ပန္နာတိပဒပြာတာတိပြာတာတကားရလေမိုးချိုးစီပါလေမိုက်တယ်တကားကိုယ်တိုင်ဈေးကိုသွားပြီးမပ
ယောဒီအုံကြီးချီးတဘုံချက်ချာပြားဝဲလာပါလေကတော့ဝဲထူပါလေကတော့ဝဲထူပြီးတော့ကတော့ဝဲကိုလက်ကကန်ရောက်ခါဗဇက်ကလည်းတထွတ်ထွတ်ရွတ်ဆူပါလေကျွန်ုပ်ကဘာပွဲလဲဘာလို့လေးလေးရာဆက်ကြဝလာပွဲကွာလို့မာကြီးမိုးကပြန်ပြီးဖြီးပါလေအဖရေဆက်ကြဝလာဆိုတာအင်္ဂလိပ်လို universe လို့ခေါ်တဲ့သဘောတရားကြီးပဲအဲ့ဒါကိုကတော့ဝဲနဲ့ပူတော်ရတယ်လို့ဗျာလို့ကျွန်ုပ်ကစောရကတက်လိုက်ရာမာကြီးမိုးကဟာငါခေါင်ရမင်းပြောတဲ့ universe ပေါ့ကွာငါပြောတဲ့ဆက်ကြဝလာ तू ကလူတော့မဟုတ်ဘူးဒါပေမဲ့မင်းတို့ကတော့တည်ထားတဲ့အရာတွေထဲမှာ तू ကအကြီးဆုံးကွာပြီးတော့ तू ကစွဲရင်ရှိတယ်စွဲရင်ဆိုတဲ့စကားကိုစဉ်းစားရင်အစွဲရင်အင်အားရင်ပေါ့ကွာအဲ့ဒါကအခုခေတ်ဝါခောက်လေးနဲ့ဝါဝါဝါခောက်လို့ဒီထမင်းစားတယ်ဖက်ဆိုင်ပါလေရှိရှိဝေးဝေးခေါ်တော့ဘူးဒါလည်းမနော်ဆက်ကြဝလာငွေတောင်ဆိုပြီးတရိယာပါလို့ရှိရှိဝေးဝေးခေါ်မလို့ဆက်ကြလို့ပဲခေါ်တယ်အဲ့တော့ဆက်ကြဝလာစွဲကိုရှင်းလူကြီးတွေခေါ်တဲ့အတိုင်းခေါ်ရရင်တော့ဆက်ကြဓာတ်ပေါ့ကွာအဲ့ဒါကိုလေးစားတဲ့အထိမ့်မှန်အနေနဲ့ငပြောသည်အုံးကြီးနဲ့ပူစော်တာကလူရတမျိုးတော့မထင်တဲ့ငပြောသည်အုံးကြီးတွေပါလေအလွယ်တကူမရှိသေးကို့မှာရှိတဲ့အမုံအမြတ်ထားတဲ့စားတော့ခရိုင်နဲ့ပူစော်လေးရပါလေလို့စီတွေထောပတ်တွေရှိတော့လေလို့စီတွေထောပတ်တွေနဲ့ပူစော်လိုက်တာပါပဲတခါတလေဇလုံးကြီးရဲ့ကိုတရားတွေလို့စီတွေထောပတ်ဘူးတွေယူဘူးတွေထည့်ပြီးတော့လေတလေးတစားပူစော်လို့ရပါလေတခုတော့ရှိတယ်ဆက်ကြာဓာတ်တွေဆိုတာလေအချို့ပြောပြောနေတယ်ဆက်ကြာမင်းသားဆိုတာလေဘာမှမဆိုင်ဘူးတော့သူ့ကိုပူစော်တာမဟုတ်ဘူးတော့ဆက်ကြဝလာတက်ကြီးကိုပူစော်တာလို့ကျွန်တော်ကပြောပါလေအဖေဆက်ကြဝလာဆိုတာတဘာဝပဲအဲ့ဒီတဘာဝကိုဘာဖြစ်လို့တော့ကြီးစားမှာတော့လို့ကျွန်တော်ကမြင်ပြန်ပါလေထိုးခါဘာကြီးဘုကတဘာဝဆိုတဲ့စကားအောင်ထက်ဟာတော့တဘောလို့ပဲနားလေလောကကြီးမှာလူတွေအခက်ကြုံနေတာကအဲ့ဒီတဘောကိုဒူးယူတော့တိပထားလို့ပေါ့ကွာတဘောနဲ့တဘာဝကတခြားလူတွေတက်တော့မသိဘူးငါ့အတွက်တော့အတူတူပဲညာပွဲဖို့ဆိုတာကတဘောပေါက်ဖို့လိုတယ်မလားမင်းကလည်းတော်တော့ကိုအမင်းများထူတဲ့ကောင်းမင်းပါဏာတိပါတာညာပြီးပြာတာတိပါတာဖြစ်နေတဲ့ကောင်းမင်းလို့ချိန်မောလိုက်ပါလေထို့တော့သူဟာကျွန်တော်ကလေကိုဖျားဖို့ပြုခိုင်းပါလေအဲ့ချိန်စားချိန်အပေါ်ပါသွားချိန်ကလဲပြီးဖျားကိုတွင်တွင်ကြီးရှိခိုးခိုင်းပါလေတော့ရလုံးလုံးဖျားကန်းကိုတွင်ကဖျားကိုဓမ္မဆက်ရှိခိုးခိုင်းပြီးဒီအမြော်တော်နေမှာသူ့ရဲ့ရှေ့မှာကျွန်တော်ကထိုင်ခိုင်းတာကျွန်တော်တို့ဆူတောင်းပြပါလေ။သူဟာလက်ဝါးတစ်ဖက်ကိုပက်လက်နိုင်ပြီးဆူတောင်းပြီးနေရင်ကျွန်တော်ရဲ့ခေါင်းကနေကိုယ်ပေါ်ကိုဖြင်းညင်းစွာတတ်ချပြပါလေ။ကျွန်တော်တို့ဘာကြီးမို့ဆူတောင်းပြီးတော့ဆူတောင်းများမှာအောက်ပါအတိုင်းဖြစ်ပါလေ။လိုလာအတောင့်တအသောကျော်ရှင်မှုအတိလိုသည်တီတိအလုံးကဖြစ်ပါစေသတည်း။လိုလာအတောင့်တအသောနောက်လိုက်နောက်ပါချွေရန်တင်းပင်တို့ပြည့်စုံရင်းသည်ဖြစ်ပါစေသတည်း။လူလာအတောက်တအသောစိတ်ထားညုံးငယ်ဝါနွယ်ဘဲတို့နဲ့လူနဲ့ဒူစေခြင်းကအလုံးကပြည့်စုံပါစေသတည်းလူလာအတောက်တအသောညှော်လင့်ချက်ရောင်ကြီးတန်းတို့ပျော်ရွှင်ဝမ်းမြောက်စီရန်ပြည့်စုံပါစေသတည်းလူလာအတောက်တအသောမအောင်မမြင်ကြာဆုံးနေမောမှုများသည့်နှိမ့်ချခြင်းအလုံးကပြည့်စုံပါစေသတည်းလူလာအတောက်တအသောအောင်မြင်မှုတို့သည်လည်းစိတ်အားထက်သန်ခြင်းအလုံးကပြည့်စုံပါစေသတည်းလူလာအတောင့်တအသောဒနာဥစ္စာအတရားတို့သည်လည်းဝယ်ယူဖြစ်စွာချက်အလုံးမှာပြည့်စုံပါစေသတည်းလူလာအတောင့်တအသောရည်ရွယ်ချက်ညော်မှန်းချက်တို့သည်ဘဝရှိရေးအတွက်ပြည့်စုံပါစေသတည်းလူလာအတောင့်တအသောစိတ်ထားခံကြည်မနှောရည်တို့သည်စိတ်တက်ကြဆင်းစုံနေခြင်းကင်းစည်ရန်ပြည့်စုံပါစေသတည်းလူလာအတောင့်တအသောအစ္စတက်ကြီးယနေ့ယနေ့တိုင်းသည်ဟိယောဆိုလျက်ယနေ့ယနေ့ထက်သာတော်လျက်ကိုယ်တိုင်ဆုံးဖြတ်တည်မြဲနိုင်ပါစေသတည်းကျွန်တော်ဒီဘာကြီးမို့ဆူတော်ပြီးတော့ဆူတော်သားကိုလေးလေးနက်နက်နားဆိုင်ပြီးထောင်ပါလေထိုဆူတော်သားမှာအချက်ဆက်တစ်ချက်ပါဝင်ပါလေထို၁၁ချက်မှာနံပါတ်၃အချက်နဲ့လိုလအတောင့်တအသောစိတ်ထားညူငယ်ဝမ်းလေဘွယ်တို့သည်လူနဲ့ဒူးစင်ခြင်းကပြည့်စုံပါစေသတည်းဟူသောအချက်ဟာပါလေပါလေထို့ကြောင့်ကျွန်တော်ကဘာကြီးကိုစိတ်ထားညူငယ်ဝမ်းလေဘွယ်တို့ကိုကျွန်တော်မလူလားဘူးအဲ့တော့ကျွန်တော်မလို့ရှင်ဘူးဘာလို့ဆူတောင်းပေးနေတာလဲဆိုကျွန်ုပ်ကပြောလိုက်ရာဘာကြီးမိုးကဟာပါဏာတိပါတာပါဗျာမင်းကတာဝရိန်သာပါနေတဲ့နတ်သားမှမဟုတ်ပဲပြောစရာတွေစိတ်ချမ်းသာစရာတွေဒီပဲဘယ်ရှိမလဲမင်းကလူလေကွာအဲ့တော့စိတ်ညစ်စရာတွေစိတ်ဒုက္ခရောက်စရာတွေတွေ့ရမှာဘောကွာအ
ဲ့ဒီတော့မှသူနဲ့သူမှာဘောကွာဒေါ်လေမောလေပြန်ပြီးပြောပါလေပြီးတော့နံပါတ်5ဆူတောင်းပါလေလူလာအတောင်းတတယ်တော့မအောင်မမြင်ကြာဆုံးနေမုန်းလို့များစီတယ်နှိမ့်ချရဲလို့ပါပြည်စုံပါစီလေးကိုဆူတောင်းထားတယ်ကျွန်တော်လည်းပြောရရင်မအောင်မြင်တဲ့ကြာဆုံးမှုတွေလူလာဘူးအဖဘာဖြစ်လို့ဒီဆူတောင်းမှုတွေကျွန်တော်တို့ဆူတောင်းပြရတာလေလို့ကျွန်တော်ကမေးလိုက်ရာဘာကြီးမို့ကဒါလို့ရှိတယ်ဟာလူတယောက်ကိုအောင်မြင်ဖြစ်ထုံးမှုတွေကိုလိုအပ်တယ်လို့ကြဆုံးမှုတွေနေမှုတွေလည်းလိုအပ်တယ်ကွာဒါမှလူကငါလိုတိုင်းမဖြစ်ပါလားလို့သဘောပေါက်ပြီးမာမာနာတွေပြုတ်ကြပါမယ်အဲ့ဒီအခါမှာနှိမ့်ချမှုတွေရောက်လာမယ်အဲ့ဒီအတွက်ဆုံးတော့ဒါကြီးပဲမာမာနိုင်ပြုတ်မှုကြတာနေမှုဘာကြီးကျွန်တော်ကဘာတွေလုပ်ရမှာလဲလို့မိလိုက်ရဘာကြီးမို့ကရုပ်ရဲ့တန်ရှင်းစင်ကြယ်မှုစိတ်ရဲ့တန်ရှင်းစင်ကြယ်မှုတွေလုပ်ပြီးတဲ့အခါမှာစကြဝဠာကဓာတ်တစ်ခုကိုတောင်းခံပြီးအဲ့ဒီဓာတ်နဲ့လူတွေခံစားနေရတဲ့ယောဂဝိညာဉ်တွေကိုကုသပေးရမယ်အဲ့ဒီဓာတ်နဲ့လူတွေကိုအကျိုးပြုရမယ်ဒါမှအဖြစ်ရောအဆက်ပြောက်တွေပေါ်လာမှာလို့ပြောပါတယ်တကယ်ပဲကုနိုင်မှာလားကကုနိုင်တဲ့ဓာတ်တွေရောကျွန်တော်စီရောက်လာမှာလားလို့ကျွန်တော်ကမေးလိုက်ရာဘာကြီးမို့ကအဲ့ဒီဓာတ်တွေကမဲစီကိုလည်းမဟုတ်ဘူးကနေရာအနှံ့ပြားမှာရောက်နေတယ်ယူရဖို့ပဲလူတွေတောင်းတဖို့ပဲလူတွေပြီးတော့တုံးတဖို့လူတွေဒါမှလူတွေကိုအကျိုးပြုနိုင်မှာกว่าလို့ပြောပါလေထို့တော့ဘာကြီးမို့ဟာကျွန်တော်ဟာဒီရတိုင်းတိုင်းဆူတောင်းပြီးနေပါလေစားရင်အချိန်အပေါ်ပါသွားရင်ကလွဲပြီးဘုရားကနေမှာကျွန်တော်အားထိုင်ထိုင်ကဆက်တစ်ချက်ပါတော့ဆူတောင်းလာနဲ့ဆူတောင်းပြီးနေပါလေဒီရပြောင်းသွားနေမှာဘာကြီးမို့ကကျွန်တော်ဟာဒီမှာလူတွေမင်းအနေနဲ့အခုပြောတဲ့အချက်တွေကိုဆွေးနွေးမိမိလိုက်တာဝင်လေနံပါတ်1ညီစုကိုမြအနာလိုဝတ်တူခြင်းမရှိရနံပါတ်2ခြေလာမှုပြေဝါယာဤနံပါတ်3ငါဟုသောအဆွဲကင်းရာဤနံပါတ်4ပူကျူးမဖက်ရနံပါတ်5အဘူးအေးစင်းရဲ့ချက်ကိုထပ်တူစောက်ယူအမြဲခွဲ့လို့ရဤနံပါတ်6အခါခတ်သိရောက်ရင်တက်ရဤနံပါတ်9ဆုံးဖြတ်ချက်ခိုင်မာရည်နံပါတ်၈မြတ်စွာဘုရားတခင်ကိုကိုရောစိတ်ပါယုံကြည်ပြည့်တော်ရည်နံပါတ်၉သူတော်ဘာကိုလည်းကြောက်ရွံ့မှုဖြစ်စီရနံပါတ်၁၀သူတော်ဘာကိုလည်းမိမိကကြောက်ရွံ့ရနံပါတ်၁၁အလုံးအမင်းပျော်ရွှင်ရနံပါတ်၁၂အလုံးအမင်းဝမ်းမနေရနံပါတ်၁၃တန်ရှင်းစင်တော်ရည်ထိုင်ရဤနံပါတ်၁၄အလုံးလုံးတော်တဲ့အချိုးကိုမျောဝူးရနံပါတ်၁၅အကူအညီလိုသူတို့အားတက်နိုင်သောအကူအညီများပေးလိုစေမြတ်တဖွာဘွားပေါ်နေရာဤနံပါတ်16မြတ်တာတက်ကြီးကြီးဖြတ်ကြဤငြင်းမြင်သမျှလူသူတော်တို့အုံမူရာဤနံပါတ်16စင်ကြယ်သောအသက်မွေးမှုရှိရာဤနံပါတ်18စကြဝဠာတက်ကြီးအစွမ်းကိုလက်ခံရာဤဘာကြီးမို့ဟာအချက်16ချက်ကိုအလွတ်ရတဲ့အထိလှုပ်တိုက်ချပေးပါလေကျွန်တော်လည်းလက်ယူဆူရပါလေအလွတ်ကျက်ရပါလေရောက်ဝိုင်းကိုရောက်တော့ခါနဲ့ကျွန်ုပ်ဟာထိုအချက်16ချက်ကိုအလွတ်ရသွားပါလေထိုခါလိုက်ကျွန်ုပ်ဟာဘာကြီးမို့ဟာအလွတ်ဆူပြတယ်ပါလေဘာကြီးမို့ဟာနားထောင်ပြီးတော့အလွတ်တော့ရပြီဒါနဲ့မပြီးသေးဘူးလိုက်လာဖို့လူသေးတယ်အခုငါမင်းကိုပို့ချနေတာဟာပျောက်စီစရာဖြစ်ပြီးကိုပို့ချနေတာမဟုတ်ဘူးယောဂဝေဒနာဖြစ်နေတဲ့ဒုက္ခဝေဒနာတွေရဲ့ခန္ဓာကိုယ်ရင်းကိုစัจ java လာတတ်ထည့်ပြီးပြီးယောဂဝေဒနာတွေကိုဖယ်ထုတ်တယ်တင်ကြပေးနေတာအဲ့ဒီလုပ်ငန်းကြီးရဲ့အဓိကအချက်ဟာတနာတချင်းဆိုတဲ့ဂယုဏတရားရဲ့ချစ်ချင်းမြတ်တာဆိုတဲ့မြတ်တာတရားရဲ့အဲ့ဒီအရာတစ်ခုကအဓိကအချက်လုံးလေးငါခေါ်ပြီးပြောလိုက်ပါလေကျွန်တော်ဟာဘာကြီးမို့ရဲ့ပြောချင်ကစပြီးစိတ်တဲ့လူတဲ့ဖြစ်ပြီးနေပါလေဘာကြီးမို့ဟာကျွန်တော်ဟာဘာနာရီဘာရာကံကိုအထူးဆုံးဝယူရှောင်ကျင်ခိုင်းပါလေကျွန်တော်ဒီလေဘာကြီးမို့ရဲ့အိမ်ကိုရောက်ချင်ကစပြီးသူ့အသက်တချင်းကိုရှောင်ကျင်ပါလေချင်းကြဘူးပြွေးစိတ်စသည်လို့ကိုပင်တက်ဖြတ်ခြင်းမပြုတော့ပေထို့ပြင်ဘာကြီးမို့ဟာကျွန်တော်ကတရချတက်တက်လို့လာကြွေးပါလေထို့ကြောင့်တနေ့ပြည့်မြောက်တော့နေ့နဲ့ကျွန်တော်ဟာတက်တက်လို့6လစားပြီးနေပြီဖြစ်ပါလေနောက်လေဘာကြီးမို့ဟာတစ်ရက်မှတစ်ခါအသားစားဖို့ပြီးပါလေစားတော့အခါတိုင်းနဲ့ဒါကြီးငါးကြီးများမပါဝက်6ပစွန်6လောက်သာကြွေးပါလေထို့တော့တွင်ကဒီရက်တစ်ချိန်သာဝက်6ပစွန်6လောက်ကိုကြွေးပါလေဒီတော့ဒီဖြစ်လာခဲ့ရာတနေ့ခွဲကနေပြီးတော့ခါလိုက်ဘဝတက်တက်လို့ဖြစ်သွားပါလေကျွန်တော်ကိုယ်တိုင်လည်းဘာသာကိုစားလို့ပုံသွားပြီဖြစ်ပါလေဘာကြီးမို့ဟာကျွန်တော်ဟာတက်တက်လို့စားစီရုံမြတ်မက
တတ်တလို့ချက်နည်းများကိုပါတင်ပေးပါရစေ။ထို့ကြောင့်ကျွန်တော်ဟာတတ်တလို့ချက်နည်းနဲ့တတ်တလို့မုံလုံးကြီးကအစအကျအနာတက်ကြွသွားပါလေ။ဒီနေ့မှာဘာကြီးဘုရားဆက်ကြပါမှာပို့လို့တော့အယောင်ခဏယောင်ချောင်းကိုတင်ကြပေးပါရစေ။ထို့ပြင်စာရီကာမာပါတာဒီလိုတော့အတန်ခဏတန်ချောင်းကိုလည်းတင်ပြပေးပါရစေ။ထို့နောက်ကိုရှိမှနဝါတစ်ဖက်ကိုထောင်ပြီးခက်ခွာဝါထားပြီးရင်စကြဝဠာတများစီးစင်းလာသောအခါ၌ထိုလက်ဘွားတစ်ဖက်ဟာရင်းထိုလာဘုံကိုလက်တွေပြပါလေထို့နောက်ထိုလက်များကိုခန္ဓာကိုယ်နှံ့များသို့တွတ်သွင်းဘုံတွတ်သွင်းခြင်းကိုလည်းပြပါလေထိုလုံငန်းကိုဘာကြီးမို့ကစကြဝဠာဓာတ်သွင်းခြင်းလို့ခေါ်ပါလေကျွန်တော်ကနေ့စဉ်လိုလိုနာယီနဲ့အမျှထိုလုံငန်းကိုလုပ်ခိုင်းပါလေကျွန်တော်လည်းကျူးစားကြီးလုပ်ခိုင်းရပါလေထို့နောက်ဘာကြီးမို့ဟာအချိန်ရာတိုင်းစကြဝဠာအတွက်ကြောင့်ကျမ်းမာခြင်းချမ်းသာခြင်းအတက်ရှိခြင်းအကြောင်းများကိုပြောပြပါလေထို့သောပြောပြပြီးတဲ့နောက်လူရဲ့ခန္ဓာကိုယ်အတွင်းရှိစကြဝဠာဓာတ်တို့တရားလေးအား6နေရာကိုညွှန်ပြပြန်ပါလေဘာကြီးမို့ရဲ့အိမ်မှာကျွန်တော်နေထိုင်ခဲ့ဒီမှာတစ်နှစ်ခန့်ကြာပြီဖြစ်ပါလေကျွန်တော်နိုင်ပါလာသောအဝတ်အစားလေးများမှာလေစုပ်ရဲကုန်ပြီဖြစ်ပါလေထို့ကားဘာကြီးမို့ကနှခေါင်းကြီးဒီတစ်ခါတော့အဝတ်အစားတည်ချုပ်ရင်အဖြူရောင်နဲ့ချုပ်ရမယ်ကွာအိမ်ကြီးကလေကော်လာတွေဝါတွေမထည့်နဲ့ကွာစွတ်ကြဲလို့အပေါက်ပဲချုပ်ရမယ်ကွာအင်းကြီးလက်ရှိချုပ်ရမယ်ဒါမှရာဇီဝုဒ္ဓံခိုင်မှာလက်ရှိချုပ်ပြန်တော့လေအင်းကြီးလက်ကိုခောက်လိုက်ချုပ်လိုက်တက်လိုက်နေအင်းကြီးလက်ထိပ်မှာတရေရိုးတက်ပြီးအစည်းလုပ်ထားကွာခတ်ပေါ်ကချုပ်ထားပြီးတော့လုံယူမို့တယ်ကွာဘောင်းကြီးပဲပေါ့ဘောင်းကြီးကလည်းအများသူတော်ဘုဒ္ဓလိုခြေကြီးတွေပါလိမဟုတ်ပါနဲ့ကွာခါးနေရမှာတရေရိုးတက်ထားလိုက်တခါလေကောက်ဆုပ်လိုက်တာပြီးတော့လေဘောင်းကြီးတခါပါလဲတွားရလာရဖြစ်ပြီကွာခြေတော်ဦးထိပ်မှာတေးရိုးတက်ပြီးအချက်လုပ်ထားကွာပြီးတော့ဖဏစီးတဲ့အခါညက်ဖဏကမကောင်းဘူးခရီးတွေပါပြီးဝိုင်းရမှာဆိုတော့ချိုးတိုင်းမတက်ကောင်းဘူးနာဤတော့ဆောင်ရမှာပေါ့ကွာဒါပေမဲ့လက်မပတ်ပါနဲ့အဲ့ဆောင်နာဤတလုံးဝပြီးလည်းပဲပါချိုးတယ်ဆွဲထားလာကောင်းလို့မယ်ငါချောင်းအဲ့ဒီဘောင်းကြီးချိုးဖို့ကတော့ကံမဲကဆက်စီရမှာဆက်တဲ့အခုလည်းမပတ်ဆက်တော့ဆက်ရင်းဆက်နာကျွန်တော်ကကျွန်တော်ကဖရှစ်ကိုခေါ်ပါပြီ။နာဆယ်နာဆက်တင်နာဆက်တော့နာဆက်တော့ဒီလိုလိုက်မရတယ်ရတယ်ဝေပြီးပြန်ပါလေ။ရန်ကုန်တို့တက်ခါအုံးမင်းတစိတ်အိတ်ဆောင်နာကြီးတလုံးကိုလည်းဝေပြီးပြန်ပါလေ။ရက်အတန်ငယ်ကြာတော့ခါကျွန်တော်ဟာလက်စည်းပါတော့အင်းကြီးဖြူပွက်ပါကြီးခြေစည်းပါတော့တရေရိုးတဲ့ဘောင်းကြီးပွက်ပါကြီးကျိုးတိုင်းဖက်တဲ့လူစီးထားပြီးဖြစ်နေပါလေ။နေမင်းမာလေပိုးချိုးဝါတချောင်းနဲ့အော်မင်းစိတ်အိတ်ဆောင်နာကြီးတလုံးဆွဲထားရပြန်ပါလေကျွန်တော်ဟာအမှန်တည်းမှာမိမိဘာသာမိမိကြည့်လိုက်ပြီပါလေဆက်ကနေမှာတွေ့ရသောကလောင်းလူရှင်တော်နဲ့တူနေပါလေထို့ကြောင့်ပြုံးလိုက်ပြီပါတော့ရေဘာကြီးမို့ဟာစကြဝဠာဓာတ်သွင်းဈေးကူကြီးနဲ့ဈေးကူရန်ထွက်သွားပါလေကျွန်တော်အားလည်းလက်ထောက်ဖြင့်ခေါ်သွားပါလေကံမဲ့ဆန်းရွာပေါတော့မကြီးတန်းကော်မူကိုးပေါင်ခရိုင်မော်တမင်ဆန်းတပြုဆန်းပျော်ဝဲဂလုတ်ကုန်းလက်ခုတ်ကုန်းစာတော်နေရာဒေသများစီတို့လှည့်လည်ပြီးတွားလာခဲ့ပါလေ။အိန္ဒိယ၌ပေါ်ပြလူဒီမှာဘာကြီးမို့ရဲ့စိတ်ပင်ဖြစ်ပါလေ။ကျွန်တော်ဟာဘာကြီးမို့တက်ကြွသောစီးပညာကိုမတက်ကြွမီ။သို့သောဘာကြီးမို့လူဒီကိုအလင်းငယ်မှတ်သားမိပါလေ။ဘာကြီးမို့ဟာလူနာများကိုစက်ကြဝါဓာတ်သွင်းနဲ့ဆေးကုသပေးတယ်လို့ဆိုတော်လေအချို့လူနာများကိုစီးတိုက်ပေးပါလေ။ဘယ်တော့ခေါ်သောစီးဟာလောစွာလည်းတူလှပါလေ။ဂျင်းကိုတကြားတဲ့လူသောစီးလေးရှိပါလေ။အယုံပေါင်းကိုထညာတဲ့သူတော်စီလေးရှိပါလေ။မြည်သည့်လူနာကိုမြည်သည့်ဆေးတိုက်သည်ကိုကျွန်ုပ်နားမလည်ပြီ။ကျွန်ုပ်အနေနဲ့ဆေးကိုပြုတ်ပေးရခြင်းသာဖြစ်ပါလေ။ထို့ပြင်ပါကြီးဘုံမှာအကျော်ကိုလောစွာနားလည်ပါလေ။အကျော်တင်၍ခါဆောင်လူသူများ၊ဇက်ဆောင်လူသူများ၊ခြေလက်အလုပ်နိုင်သူများကိုပယုံလေးပါစီလူပြီး၎င်းကိုယ်တိုင်နှိပ်ပြီးအကျော်ပြင်ပြီးတာကြောင့်ဒဂရီကောင်းသွားတာကိုကျွန်ုပ်ကိုယ်တိုင်မြင်တွေ့နေရပါလေ။အကျော်နဲ့ပတ်သက်သောယောဂများကိုနှိမ့်ချက်အကျော်ပြင်းခြင်းများနဲ့တတ်တာအောင်ပြုလုပ်နိုင်ပါလေ။ကျွန်ုပ်ကိုလည်းအနှိမ့်အနှင်းတင်ပြပေးပါလေ။လက်တံရလည်းတည်သားလုံးကိုနှိမ့်ခိုင်းပါလေ။ကျွန်ုပ်ဒီလေပေါမိုလုံးကရှိသောပုပ်ကိုယ်လုံးကိုလေးစင်နှိမ့်ရပါလေ။ဟေ့ခေါ့အဲ့ဒီကိုယ်ကိုယ်လုံးကြီးကိုအော်အောင်မင်းနဲ့အဲ့လိုနှိမ့်နိုင်ရင်လက်ပေါက်ပြီးကွာလို့ကြီးစဲသောစကားကိုပြောခဲ့ပြပါလေ။ကိုယ်ကိုယ်လုံးကြီးအားလက်မနဲ့လည်းနှိမ့်ရပါလေ။လက်လေးကြောင်းနဲ့လည်းနှိမ့်ရပါလေလက်ပနောင်နဲ့လည်းတွဲရပါလေထို့နောက်တွင်မူအကျော်လွဲသောယောဂါသည်များအတွက်ယောဂါသည်နှင့်တွေ့နေရင်ကျွန်ုပ်ကိုနှိမ့်ခိုင်းပါလေအကျော်တို့ဒီနေပုံတဘာဝကိုလည်းကျွန်ုပ်အားရှင်းပြပါလေထို့ကြောင့်၆လကန်သင်ပြီးနေရင်ကျွန်ုပ်ဟာကောင်းစွာအကျော်ပြည့်တတ်သွားပြီဖြစ်ပါလေ
မ်းပြီးလို့တော့ခါကျွန်တော်ဟာတကူလုံးချွေးသီးများထွက်နေပါလေဝါးတဲ့လိုလိုပြောလိုလိုဖြစ်နေပါလေထို့အပြင်ကျွန်တော်ရဲ့မိတ်ဆွေကျွန်တော်ရဲ့ဆရာကိုဒါသားကြီးကိုလည်းတတိယနေမိပါလေမနေ့မိုးရွာသောအခါ၌ကျွန်တော်ရဲ့ဘာကြီးမိုးဟာဇေယျပေါ်မှာထိုင်ရပါလေခရီးထွက်ရန်ဆိုင်းပင်းရပါလေအချိန်ပါမနေ့9နာရီသာထိုးနေတာကြောင့်အလေးအောင်ကောင်းစွာနေရသေးတယ်ကြောင့်ခရီးထွက်ရန်အလေးအောင်လာတဲ့အထိဆောက်ရအောင်မှာဖြစ်ပါလေမြားမကြာမီ၌ကျွန်တော်ရဲ့ဇေယျတို့ဒီမြားနဲ့ရောက်သွားပါပါလေမြားလုံးသူဟာတောင်းလေးကိုရွက်လာပါလေယောက်ျားလုံးသူဟာရင်သွေးကြရလေးကိုဆွဲလာပါလေမင်းကမပြတ်ပါဘူးမြားလုံးသူဟာမပြတ်ဘူးဒီကောင်ကြောင်ဟုတ်ပြီမီးလုံးကနည်းတာကိုဟောပါလေထို့တော့ဇေယျဘုံကိုရောက်လာကြပြီးရင်ယောက်ျားလုံးသူကရင်သွေးရဲ့ပကံများလေးကိုရင်သွေးများနဲ့ပြီးပါလေအနည်းလိုတော့မှရမယ်မိမလုံးသူကတောင်းလေးကိုချကပကံများတစ်ချက်ထဲမှာသမင်းညော်များထည့်ပေးပါလေညာကျွန်တော်အိမ်ဝတ်မဲ့လေဇေယျဘုံကပြည့်ပြူစင်ကြီးနဲ့လူတွေရောက်နေတယ်အာယုံတက်လာရင်သမင်းညော်ပို့ရမယ်လို့ဘတ်တယ်ကျွန်တော်ကအိမ်မက်မဲ့ဇေယျကိုလာကြည့်တယ်ဆရာတို့လည်းကိုတွေ့လို့မိမကိုနှုတ်ပြီးသမင်းညော်ကြော်ပြီးလာပို့တာပါကျွန်တော်တို့ကဟောရီတော်ထဲမှာနေပါလေကျွန်တော်နမေကပေါင်သားဆောင်နေကျွန်တော်မိမနမေကမတ်သားဆူကြီးနေလို့အိတ်ဆက်ပြီးပါလေကျွန်တော်တို့လည်းဦးလဲကောင်းလို့ပဲအစုံမောင်းကောင်းများတောင်းပြီးပြီးတော့၎င်းတို့ကြွေးသောသမင်းညော်နဲ့ဒီနည်းရန်ကိုစားတော့ကြပါလေ၎င်းတို့နမေရနေရောက်ပြန်တော်သောအခါကျွန်တော်ကဘာကြီးမို့ကဘာကြီးမို့အတော်ဆက်တယ်တော့လို့ပြောလိုက်ရာမဆမ်းပါဘူးငါခေါင်ရကောင်းလာရည်သာလုံဆမ်းပါလုံဆမ်းပါမငတ်ပါဘူးကွကျွေးမယ်သူကသူ့ဟာသူရောက်လာပါလိမ့်မယ်အဲ့လိုပဲကွဝတ်ဖို့လည်းမပူနဲ့သူ့ဟာသူရောက်လာလိမ့်မယ်တုံးဆွဲဖို့လည်းမပူနဲ့ပေးမယ်ခံမယ်သူရောက်လာလိမ့်မယ်လို့ဘာကြီးမိုးကပြောပါလေထိုအခါသူကအမှန်ဟာကျွန်တော်ကဖျားလိုက်ပါလိမ့်တရားအောင်မယ်အိမ်မက်မက်တည်းကိုတော်ကြီးစီကအဆန်ဆုံးတော့တရမယ်လို့အိမ်မက်မက်တယ်လို့ဘာကြီးမိုးကပြောနေတယ်ဘာကြီးမိုးကတဲရီယာရှိတော့လေတဲတာဖို့ကွာတဲဖို့ငွေတွေပါလေသူ့ဟာသူရောက်လာပါလေ50ဆုံးမကလို့920ဆိုတဲ့တဲတိုင်းပါပါငွေကြီးကသူ့ဟာသူဖြစ်လာပါလိမ့်မယ်တခုတော့ရှိတယ်ကွာဖျားတယ်ဆိုရင်တော့မပြီးမချင်းအဋ္ဌာဝင်ထားရမယ်လို့ပြောပါလေကျွန်တော်ရဲ့ဝင်းမိုးဟာအေးအောင်ကောင်းစွာရတော့ခါနဲ့ထိုစရက်ကထွက်ခါခကြီးဆက်ကြပါလေ။ဘာကြီးမိုးရဲ့အင်ကိုရောက်တော့ခါရေဘိုးချုပ်ပြီးမနှက်စာစားတော့ပြီးအိတ်ဆက်ကြပါလေ။အဲ့ဟာနုံးရင်ဘာကြီးမိုးဟာရံကုန်ကိုတက်သွားခါစေးပစ္စည်းများဝယ်ပါလေ။ကျွန်တော်မှာအဝတ်အစားများရှော့ဖို့ရန်ချန်ခဲ့ပါလေ။အိမ်မှာ၅ရက်ခန့်နေပြီးလူတော်စီဝါများပြင်ဆင်ပြီးတော့ခါတုန်တီးတော်ကြီးရဲ့မှာရှိတော့ဒီလိုချင်းဒေါတိဒီလိုဆက်သမင်းဆက်ဆက်ဩဆက်အစားအသောက်ရွာများကလာပြီးနေဘာဒီမိုးနဲ့ကျွန်တော်ဟာစေးပူရန်ခင်းကြီးဖျက်ရပြန်ပါလိမ့်ရောရာကိုရောက်နေတဲ့မောင်းတစ်ဖက်အခံမရနိုင်အောင်ကိုက်ရတော့စောမြင်တယ်ဆိုတော့ပြင်မာလေးကိုကျွန်တော်ကဥဒါပေးရပါလိမ့်ကျွန်တော်ဟာစေးများလူဒီမရဲ့လက်မောင်းကအချောများကိုလက်ခံပြင်ပေးပါလိမ့်ထိုခါတိုင်းလက်ကင်ရတော့စောမြင်တယ်မှာလက်ကင်တက်တာလာပါလိမ့်ထိုတို့လက်ကိုက်တက်တာတော့လေတက်တော့လို့မင်းများကောင်းစွာချက်ပြုတ်ပြီးပါလေတခွားကြီးဟင်းမျိုးအင်မော်ဒီတို့ဒါဖြီးချမ်းကြော်ဒီဒါပဲပဲပဲကပိတဲ့ချက်သာတော့ဖြစ်စသဖြင့်ချက်ပြုတ်ပြီးပါလေတော်ဆောမြင့်တို့ရဲ့ထမင်းဟင်းများဟာလောစွာစားတော့ပြီးမေ့ရှက်လာပါလေထမင်းဟင်းချက်ရင်းတဲ့လက်ကိုက်တာဖြင့်ကျွန်တော်ဟာသူ့ရဲ့လက်ကိုတိတ်ပြီးရပါလေဘို့ရောက်သူ့ရဲ့ဖခင်ရဲ့ဘိုးကြီးကကျွန်တော်ဟာဟေ့ဆရာငါသမီးကအမြဲတမ်းလက်ကင်နေတာမင်းအနေနဲ့အမြဲတမ်းနှိပ်သေးရမှာအဲ့တော့တခါလေးယူလိုက်ရင်ကောင်းမယ်ထင်တယ်လို့ပြောဖြစ်စောမြင့်တွေကအိုးဖတ်ထီးရလေဘာလို့ရှောက်ပြောနေရလဲဆရာရှက်သွားပြီးစင်းမှုပဲနေဦးမယ်လို့ပြောရှာပါလေထိုအခါကရေဘိုးကြီးကဟဟပပယူပါလေကျင်တ်အောင်ယူပြီးတဲ့နောက်ဟေ့ဆရာမရှက်ပါနဲ့ကွယ်ယူစရာပြောတာပါလို့ပြောလိုက်ပြန်ပါလေကျွန်တော်ရှက်တာအရင်မကြည့်ဘူးစောမြင့်တွေရှက်ပါဘောလို့ကျွန်တော်ကအေးစီစီပြောလိုက်ရာအဖိုးကြီးကဟေးဆရာငါလူမျိုးကိုတကယ်တော့မရသေးဘူးမင်းကကာကွယ်ပေးတတ်နေပြီလို့ပြောပြန်ပါလေထိုအခါဘာကြီးဘုကကျွန်တော်ကအစုံလေးအမပြောရင်ညည့်ညက်ချီပြလိုက်ပါလေထို့နောက်မှကျွန်တော်ဤကိုကက်ခါ
အဖိုးကြီးကစိတ်ကောင်းအောင်မနဲ့ဘူးကွာဒါကြောင့်ပြောချင်တာလေးရှောက်ပြောနေတာလို့ပြောပါလေသူကကြပါမင်းကျွန်တော်ဟာအဖိုးကြီးကမယုံတာတက်မိပါလေဘာကြီးမို့ဟာအဖိုးကြီးရဲ့ယောဂါကိုကုရပါလေကျွန်တော်ဟာစောမြင့်တွေရဲ့လက်ကြိုက်သောယောဂါကိုကုရပါလေတရက်ကကြောင့်ယောဂါအဖိုးကြီးရဲ့ယောဂါဟာတက်တာတော့ပါလေစောမြင့်တွေရဲ့ယောဂါမှာလို့ပဇတိပျောက်ခင်းသွားပြီဖြစ်ပါလေဒါဟာလုံးဝမကြိုက်တော့ဘူးထိုခါ၌စောမြင့်တွေကမြင့်တွေယောဂါပြုတ်သွားရင်ဆရာကပြန်မာလာလို့မိပါလေထိုခါကျွန်ုပ်ကရှေးစီယာဆိုတာလူနာယောဂါပြုတ်ရင်ပြန်ရမှာပေါ့လို့ပြန်ပြောလိုက်ရာစောမြင့်တွေကဘလို့ဆိုရင်မြင့်တွေကယောဂါမပြုတ်သေးဘူးလက်ကအရန်ကြိုက်နေတော့မယ်လို့ပြောရပါပဲလို့ပြန်ပြီးပြောလိုက်ပါလေဘာဖြစ်လို့လဲလို့ကျွန်ုပ်ကမိလိုက်ရာစောမြင့်တွေကဆရာကိုမပြန်စီရင်သေးလို့ပေါ့ရှင်ပြောင်းလေးကိုချက်သားတဲ့သူအောင်ချက်ကျွေးမယ်ဘူးသီးကိုဝက်သားတဲ့သူအောင်ချက်ကျွေးမယ်တာလဝန်းဟင်းချက်ကျွေးမယ်ဒီလိုသီးကိုဟင်းလာချက်ပြီးတိုက်မယ်လို့ပြောပါတယ်ခါပါတော့လေဘယ်တော့ပြန်ရမှာတော့လို့ကျွန်ုပ်ကမေးလိုက်ရာစောမြင့်တွေကဘယ်တော့မှမပြန်သေးတော့ဒီမှာပဲနေတော့လို့ပြောလိုက်မှပင်ကျွန်တော်လဲစောမြင့်တွေတယောက်စိတ်ကစားတယ်ရောက်ရိတ်စားမိပါလေဘယ်ဖြစ်မလဲစောမြင့်တွေရဲ့ကျောင်းမှာကအလုပ်တွေများကြီးစေကူလည်းလုပ်နေပြီးရေဇီဘောင်း90စုတရားအောင်ပဲအတိတ်ရည်လည်းရှိသေးတယ်ကွလို့ပြောလိုက်ရာစောမြင့်လည်းကဒါလို့ဆိုလည်းပြီးရောဆရာလုပ်လို့တဲ့နောက်ကိုမြင့်လည်းလိုက်လို့မရဘူးလားလို့ပြီးပြန်ပါလေဘယ်လိုလုပ်ရမလဲကွခကြီးကတိတ်ကြမ်းနေကာမကုံသေးပြန်ပြီးတွေ့ရသေးတာပေါ့လို့ကျွန်ုပ်ကဖြေသင်စကားပြောရပါလေထိုခါစောမြင့်လည်းကဆရာနဲ့ကာမကုံအောင်ညီတွေဘလို့ဆူလို့ရမလဲလို့မေးချပါလေဒီလိုရှိရဆုံးမြင့်တွေကျုပ်ကိုအိမ်တော်မပြုတ်ရင်ကောင်းပါပဲကျုပ်ဟာဒီတစ်သက်အိမ်တော်ပြုတ်တော့မှမဟုတ်တော့ကောင်းမှုကုလူတွေနဲ့လူတွေနဲ့တဘွားလုံးနေသွားရမယ်ကျုပ်ကိုစိတ်လျှော့လိုက်ပါလို့ပြောလိုက်ရင်ဆုံးမြင့်တွေရဲ့ဘာပင်မလို့လက်ရည်ညားစီးကြလာပါလေထိုချိန်လိုက်သူ့ရဲ့ဖခင်ဘုန်းကြီးရောက်လာပြီးကျွန်တော်ကဟေးဆရာငါကမိယောကပျောက်နေပြီကွာဒါတွေများမျက်ရည်ကြအောင်တားမိရသလားဖြည်းဖြည်းလုံးမပေါ်လို့ပြောသဖြင့်ကျွန်ုပ်မှာကတိကောင်ကြီးဖြစ်ရပါလေညမကြမီ၌ဘာကြီးမို့ကျွန်ုပ်ဤရောက်လာပြီနည်းအခေါင်းကြီးအခုပဲပြန်ရရင်ကောင်းမယ်ထင်နေကွာနေမြက်လေအယူရည်လေဆိုလို့ကောင်းပါလေအချိန်ကြီးပုံပြီးဆိုလာလိမ့်မယ်တနာပါလေကွာပြန်ရရအောင်လို့ဆိုလာသဖြင့်ကျွန်ုပ်တို့ဇာတ်ပဲနဲ့ဦးဟာစောမြင့်တို့တားဖာလို့ကနှုတ်ဆက်ပြီးပြန်လာခဲ့ကြပါတော့လေကျွန်တော်မွေးကောင်ဟာဒီနေ့မှရန်ကုန်ပေါက်ကြီးတော်တို့တွေ့ရောက်ပြီးဈေးကူရပါလေဆင်းရက်ခံဈေးကူပြီးတော့အခါဈေးပစ္စည်းများဝယ်ရအတွက်ကိုလီကားကြီးနဲ့တကားကိုလိုက်ပါခဲ့ပါလေတကားလိုမရောက်မီလိုက်ထိုကားကြီးဟာကျောင်းထဲကိုကြိုက်ပြီးအိမ်ပေါက်သွားပါလေကျွန်တော်ဟာထိုမြသာဖတ်ပြီးပါလေကျွန်တော်သတိရလာတော့အခါရန်ကုန်စေယုံကြီးရေးပေါ်လူနာကောင်ကိုရောက်နေပြီဖြစ်ပါလေကျွန်တော်ရဲ့ဒီကုန်းလုံးမှာလည်းပတ္တိညာပြည့်နဲ့နေအောင်စီးထားတာတွေ့ရပါလေကျွန်တော်ဟာသတိရည်ညလုံးဖြစ်ပြီးတော့လေကြာကြာမဖွင့်နိုင်ပြီမူဝေလာရာကြောင့်ညလုံးကိုမိတ်ထားရပါလေထို့သောမိတ်ထားစဉ်တွင်သတိပြတ်သွားပါလေထိုချိန်လိုက်ပင်ကျွန်တော်ရဲ့အနာဂတ်ရုပ်တွင်ဗလက်ကြီးရောက်လာပါလေကျွန်တော်ဟာဗလက်ကြီးအားလှိုင်းပြီးဖြစ်တော့အချိန်လိုက်ဗလက်ကြီးကကျွန်တော်ဟာအတော်လေးနေသာထိုင်သာရှိတော့ကြာလို့ဒီကနေ့ဒီကနေ့နေလိုက်ပါလေထို့ကြောင့်ကျွန်ုပ်ကနေသာထိုင်သာရှိတော့တာမဟုတ်ဘူးအတော်ဤသွားတာအဲ့ဒါကိုခမရဝါသာလို့နာမေးတာလားလို့ပြန်ပြီးပြောလိုက်နေလက်ကြီးကရှိပါလေဒီလိုမတရားမပြောပါနဲ့ဘိုင်ဆရဲရေမင်းကိုလောကဓမိကဆောင်းဝဲစစ်နေပြီဒုက္ခတွေတစ်ခုနည်းခုရောက်လာတော့ခါစီးပြီးတာခတ်ပြီးတော့မင်းဝါရဲ့တကောင်းကြီးပဲတခုတော့ရှိတာပေါ့ကွာသခေါင်းကျော်ရင်မိုးလင်းအခုကကားပေါက်နောက်ကျရင်ကားလိုက်ကြရမယ်တစ်ပင်ပေါ်ကကြည့်ရမယ်ရေနဲ့မယ်ပြီးတော့မယ်ဘေးဆိုးဒုက္ခဆိုတွေအကုန်ရောက်လာမယ်တောတရိစံတွေကိုနောက်အောင်ပြေအောင်မဲလုတ်ထားခဲ့တာလေကျွေးပြန်ဆက်ရတော့မယ်ကျွေးကလည်းအရင်ရောအတူရောနှစ်ထပ်တို့ပါဆက်ရမယ်မင်းကောင်ကြီးစိတ်မကောင်းပါဘူးလို့ပြောတာပျောက်ကွယ်သွားပါလေဟိဟိရတဲ့ကျွန်တော်ဟာတတိပြန်ပြီးဒေလာဗီဖြစ်ပါလေခေါင်းမှာနှဲ့ပြီးမရပါဘူးထို့ကြောင့်ရလုံးဝင်ပြီးဘေးဘီကိုကြည့်လိုက်ပါလေကျွန်တ
တရားကတော့ရတာပေါ့လို့ပြောလိုက်တော့ဘာကြီးမူရဲ့အတန်ကိုချဲ့ရတော့ခါကျွန်ုပ်ရဲ့စိတ်မှာပျော်သွားပါလေအားလေတက်သွားပါလေမျက်လုံးကိုထိုက်ပြီးဝင့်ကြည့်တော့ခါဘာကြီးမူဟာကျွန်ုပ်ရဲ့နားမှာထိုင်နေပါလေကျွန်တော်ဟာဘာကြီးမူအားခေါ်ကြည့်ပါလေသို့တော်အတန်ဟာပြီးပြီးသားသားမထွက်နိုင်ပြီလုံးဝမှလည်းတိုးနေပါလေဟဲ့ဘယ်တော့ရအနာမှာငါရှိပါလေမင်းလာမှာငါစောင့်နေတာ၃ရက်ရှိပြီမကြခင်စိတ်ဟောဆင်းရမှာပါမင်းအနေနဲ့ထူးထူးထောင်ထောင်ရှိမှငါပြည့်မယ်ပြောပွဲလေးပါကဒီမှာရေးကြည့်နေတယ်စိတ်ကိုထွက်ရမယ်လို့ဘာကြီးမူကပြောပါလေတပတ်ခါကြာတော့ခါလိုက်ကျွန်ုပ်ဟာဂျမ်းမာလာပြီဖြစ်ပါလေရွှေရည်ရတော့တန်စင်လေးတစ်ခုကိုခိုင်ပြီးလမ်းလျှောက်နေပြီဖြစ်ပါလေထို့ကားဘာကြီးမူဟာကျွန်တော်အားသုံးဆွဲရန်အတွက်ငွေတချို့ပြီးပြီးရင်ဆေးကူရန်အတွက်ပြန်သွားပါလေကျွန်တော်တို့ရောက်တဲ့ဆေးရုံပေါ်မှာကျန်ခဲ့ပါလေဆေးရက်ခန့်ဆေးရုံပေါ်မှာစိုက်ပြီးနေတော့ခါပကတိလူကောင်းဖြစ်သွားပါလေဆရာတော်ကြီးကလည်းမလက်ပြန်တွင်ဆေးရုံကဆင်းဝင်ပေးမယ်လို့ပြောပါလေထို့ကြောင့်ကျွန်တော်ဟာသိချိုက်စွာအိပ်ပျော်သွားပါလေမလက်ကြီးဟာကျွန်တော်ထံကိုရောက်လာပြန်ပါလေမလက်ပြန်ဆေးရုံကဆင်းအာယမိုးစီမလိုက်နဲ့တော့ဖျားတယ်ကိုစပြီးထွက်ပြီးတော့မနှက်ပြန်ဆေးရုံပေါ်မှာထီရောက်တဲ့ကောင်လေးရောက်လာလိမ့်မယ်သူ့နာမည်ကမပေါ့တည်းတရပဲကျန်တော့တယ်တရပဲကျန်တော့တယ်လို့ပေါ်ပြီးရောက်လိမ့်မယ်အမှန်ကအောက်ကတရကိုခောက်ပြီးပေါ်နေတာအဲ့ဒီခောက်ထားတဲ့အရွက်ကိုငင်းထိုးလိုက်မင်းထီပေါ့လိမ့်မယ်လို့ပြောပါလေထိုးခါကျွန်တော်ကစူကြီးပေါ်မှာလားစူလေးပေါ်မှာလားလို့ဒီလိုက်ရလက်ကြီးကစူရီးပေါ်လို့ဝီရီအများကြီးရမပြည့်စည်သွားလို့ပဲမင်းကိုနည်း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 ပြီးမယ်လို့ပြောတာကျွန်တော်ကြီးကပျောက်သွားပါလေကျွန်တော်ဟာအိရာကလက်လို့သွားပါလေပြန်အိရင်နေရတာကြောင့်ထိုင်ပြီးဟူရောက်ဒီရောက်စဉ်းစားနေမိပါလေနောက်နေ့မှာခမင်းစားပြီးတာနဲ့ဒီနေ့တည်းအိတ်ဆက်နေမိပါလေညနေပိုင်းကိုရောက်ပြီးဧည့်သည်များဆေးရုံကိုလာဖွင့်ပြီးတော့အချိန်လိုက်တရွက်ကျန်တသက်ဆန်းတရွက်ကျန်တသက်ဆန်းလည်းရောင်းချနေတဲ့ထီသေးကောင်လေးကိုတွေ့ရပါလေကျွန်တော်လည်းထိုတန်ကြောင့်အိယာကအဲလိုပါလေပိုင်းကောင်ဖန်နေရောက်တော့ဟာဒီအောင်လို့ကောင်လေးကိုကိုပိုင်းဖန်နေရောက်ပြီကိုကိုပိုင်းဖန်ရောက်တော့အချိန်လိုက်တရွက်ကျန်မဟုတ်ပါဘူးကွာတကယ်ကျန်တာနှစ်ရွက်ပါလို့ပြောလိုက်ရာထီအောင်တော့ကောင်လေးကဟုတ်ပါတယ်ခင်ဗျာဒါပေမဲ့ဒီလိုအော်ရောက်မှရောင်းရတာဗျာပြန်ပြီးပြောပါလေကျွန်တော်လည်းကောင်လေးလက်ကထီစာအုပ်ကိုယူပြီးနေခေါထားတော့ထီလက်မှတ်ကိုဖြတ်ပြီးဖျားတယ်ဟူတော့အတိတ်နဲ့ထီထိုးလိုက်ပါလေကျွန်ုပ်ဆေးရုံကမဆင်းပြီးရက်တွင်းလိုက်ပင်ထီဖွက်ပါလေကျွန်ုပ်ဟာထီ9000စုပေါက်ပါလေထို့ကြောင့်ဆေးရုံကဆင်းကဗဟန်းဘာမှာတီကျွမ်းသောဘုန်းကြီးတစ်ပါးထံမှာတဲခုနေပါလေထီစုငွေထုတ်ပြီးတော့ခါလိုက်စာအုပ်စရမ်းများပါဝင်ကျွန်ုပ်အလိုရှိသောပစ္စည်းများကိုဝယ်ယူပြီးဘကိုးအနော်တရားကြီးဆိုသောရက်ရီတကိုထွက်ခဲ့ပါလေဖျားကြီးကိုရောက်ရင်မိတ်ဆွေကြီးကိုမြင်စိုးအောင်ထံသို့တန်းတန်းမမတ်တွားရောက်ပြီးကိုမြင်စိုးအောင်ကအကျိုးအကြောင်းပြောပြရာကိုမြင်စိုးအောင်ဟာဟဟဘဘရှိပါလေဂျင်းနဲ့အောင်ရှိပြီးတော့ဘုံစိုးကပြားတယ်ဟုတ်လားကောင်းမြာတဲပြီးရတို့တို့ပါလားမုံစိုးဖျားမဖူးညာယူစားတဲ့အဲ့ဒီဖျားမှာရေးထားလိုက်ဘောလို့ပြောပါလေဒုခကျွန်ုပ်ကဘလို့မဟုတ်ဘူးဗျမဖူးတယ်လူဘလူကစားမှာမဟုတ်ဘူးဖျားမတဲ့ကျုပ်ကဘလူကလာစားမှာလို့အစအချီကလက်ဘလူကြီးမကြကရအိမ်မက်မှာလာရောက်ဖို့လို့ကိုပြောပြရပါလေ။ကိုမြင့်စိုးအောင်ဟာကျွန်တော်ပြောပြတာကိုနားထောင်ပြီးတော့ဟုတ်တယ်မောင်မေကောင်။ပါရာရီပါရာဟာမကောင်းဘူး။ကျုပ်ကတော့ဗလီသမားဖြစ်နေပြီလို့ဆိုကအိမ်ကြီးရင်ဘက်ကျေးကြီးကိုဖြုတ်ပြီးဆွဲထားတော့ဗလီကိုပြပါလေ။ကျွန်ုပ်ကလည်းသူ့ရဲ့ဗလီကိုကန်ကြည့်ပြီးဘာစိတ်ကလေးလို့မေးရာကိုမြင့်စိုးအောင်ကကောင်းကောင်းမှမစိတ်တယ်ဗျာဘုရားကောင်းတာလုပ်ပါလေကောင်းတာဆိုရင်ကူညီရပါမယ်လို့ဆိုပြီးပတိတလုံးချတာပဲခုမောင်မဲကောင်ကကောင်းတာကိုကူညီတာတောင်းတော့ကျုပ်ကကူညီပေးရမှာကိုကျုပ်တို့ရမှာပယံကောင်းကောင်းရှိတယ်ကြော်ပြိုင်းနဲ့အဲ့လူကိုခေါ်ပေးမယ်လက်သမားလေးကောင်းကောင်းရှိတယ်ခင်းသိမ့်တယ်အဲ့လူကိုခေါ်ပေးမယ်ကျောက်လူတွေပဲလို့ပြောပါလေထို့တော့ကျွန်တော်ဟာကိစ္စတစားပေါ်မှာကျွန်ုပ်တည်ထားမယ်ဇီးပုံကိုကြည်စီအားပြောပြ၍ရေးဆွဲစီပြီးညံတော်အမြင့်ဖနက်တော်အဝန်ပြည်များကိုလည်းဇေဒီဘုံရဲ့ဘေးမှာရေးဆွဲစီပါလေပြီးရင်ထိုပြန်မောတဲ့အတိုင်းပင်ကအုတ်အင်္ဂလိပ်မိမြဝေရမိကိုတွက်ချက်ရပါလေထိုတို့တွက်ချက်ပြီးတော့ဝေယူထားရန်ဗျာမအားမှားချ၍
为头别个比你，这种嘞国民说哈，少路别个多呗，哪能多吧？连油嘛个啥都加巴的，土豆这边当年在这里遇到个呀，那么五百的流水到某处的路嘞，对呀巴的，多少都要打拿来去医生来拿个呀，买两五多枪呀个要新加巴的，土里呀都要哩，这种嘞不知道。代理出去啥店没别开到你那个方便吧的？他们说是干嘛？过来打哈，知道吧？啥嘛你就讲我别是干嘛的？导演呢？啥打啥地方的？知道吧？我说是不挨到，阿不多木古啥鱼就挨到你那一片吧的。郭明说：“今天要就刚刚方便吧的，就也我说是那个，今天要嘛啥的也别，好的也别你个，别人偷回来别你买。”就业那些呢，多少话哩，啥比的啊，天天啊喂喂，好一年啊，你个罗，你来变那边啊，变那边了嘞，天天啊，原来留口鼻，傲气心也没，哪来留口鼻，谁这边的啊？本来你话哩，吃也没留，原来呀，后面说完了，你羡慕我了，你话哩，可以靠谱，本来也一铺路，卡高不铺路罢了，就这的罢哩，啊，后老老的留的那个，就都培养这边会弥补。这一路的两万出啊，没变。我老婆绵绵露露，也帮我看了些老路啊嘛咯。平安的比比都比拖拉路没有好。红衣的把的变变，你个啥的好嘛？平安啊，平安些的铁路也来咯。提个咯，平安铁路的年嘛，多贵也没。俺里转了么？不玩那边，交通原因，公务的因素啦，基本来嘛，西的那边。八个呀，公路上的最贵五。都啊，对么那代培养体的都比三分上了啊！都公鸡庄园，天天来给啥？阿龙比庄每天来录要话的，这种嘞五百的录啊，你把原面股都要看，年轻人带土人面比路比买路面啊，想看要话的，五百的录哈，这个国际比随便的股要话的，都下面外招的每天来讲，这种看谁的面股，接接别人要录没话的，娘家面留阿要来录五百的录偏要那话的。这种哈土路没有啊，这种路没路安全我前面先别来办的。土路没有嘞，挖口堵口，这里带都带，建筑路都加办的。土路没有哈，口盖前面有位，就在办啥弄你家呀？你莫比话呗，看看大家都带起这种比较办的。这种哈土带起个维安的员，难免要接受的办的。土路接受没呀？土带起嘛，这种嘞，谁啊过在大路上路开到带起嘞？天下来独立话的，弥补上我啥独立的话的，对，而且嘛，人要养眼着，伢子们刚才我们嘞，都是被批判的，对，一边多看，除了那个毛面国民，他们这里要下看也别骂的，国民说我哈山西啥啥的面国我有比，弥补上嘛准备话的，那个那个毛面啥眼着，我瞧呢，大路面啊，表里七八的。这种公墓得得了很两面，心满意吧的。这种路也是做出名家哈，老庄很吃高楼批发的。洛阳人这种路得得了很两面股，国民说我吃嘴巴的。国民说我哈得得了很两面吃牛羊肉，白了屁股准备你走嘛的。出了边，黑眼的黑马来把人面批发的。头像这种个，国民说的，他们要很吃的，黑眼的黑马来路表呀，老王个。大大路啥没说的，黑眼的我路路没有，都也压到了，里里边边去的。啊，大嘞，你这种住的，比如都啊，吃路压的，漂路压的，米铺路压的，那都来压的，苗苗婆婆路路压的，毛没毛的，大家那么路压不？老毕隔了外个，大大路啥的都住，啊，路阿手没路漂把的。啊，买那个那嘞，我们说哈，吃最多吃没些面嘛，农作没些培养，光吃饼来把的。国民说我哈，培养你嘛，他给到培养些啊，国家面六块五，五百的路啊，好看来吧的。不如我们在也是要比较那个，再进来继续进来收音了，进来也签了那个 subscribe 六块币，当初也是肯定啊。阿龙哥，除非技术点起来了。这条路哈，带一堆嘛，你看人家话的，后面说哈，
ဝါကုပ်ပြေပေါ်မှာထိုင်ပြီးဂရီးကိုကျေလောင်သွားစိတ်နေပါလေဟုတ်တော့ကောင်းတာလုပ်ပါမယ်ကောင်းတာဆိုရင်ကူညီပါမယ်ဟောတာဟာကိုမြင့်စိုးအောင်ရဲ့မဇက်ကအဆက်မပြတ်ထွက်နေပါလေကျွန်တော်ဟာပယံဆရာကောင်းတော်ဖြစ်သူကိုကျော်မြတ်အားဇီရိုရဲ့ပလင်ပုံစံများကိုရှင်းပြနေပါလေလက်သမားမောင်ဝင်းသိန်းတို့လူလူမှာလည်းဝင်ရောက်နားထောင်နေကြပါလေထိုအချိန်၌ကိုမြင့်စိုးအောင်ဟာပရိစိတ်ပြီးပြီဖြစ်ပါလေကျွန်တော်တို့ရှိရာကိုထလာပါလေထိုတို့ထလာပြီးကျွန်တော်အားမောင်မေကောင်ကြီးဖျားတေတာကတော့ဟုတ်ပါပြီကွာတော်ရဲမှာတည်တယ်ဆိုတော့တောဆောင်နဲ့တောင်ဆောင်နဲ့ဒီလိုပွဲလေးပါလေးထိုးပြီးတိုက်တယ်ဖို့လူမထင်တယ်လို့ပြောပါတယ်။ဘုရင်ဆိုတော့ဟဲ့တို့ဟာလက်ဒီသာမှန်နေကျုပ်တို့ကတိုက်နေနေစရာမလိုပါဘူး။ကျုပ်တို့ဘာလုပ်နေလဲဆိုတော့တို့သိကြပါတယ်။ကျုပ်ဒီနေရာမှာပဲတားကောင်လေးအဖြစ်အရက်ဒီချက်တော့ခင်တော့တော့တို့အနောက်ရှင်မပြီးခင်ကြပဲ။အခုလို့ကောင်းတာလောက်တာဆိုတော့မှတာတို့ခေါ်ဦးပဲရှိတော့တာပေါ့ဗျာ။အဲ့ဒါကြီးလုံနေစမ်းပါလေလို့တို့ကပြောလိုက်ရာဘုရင်ဆိုတော့ကဒါလို့ဆိုရပြီးပေါ့မောင်မေကောင်ရင်စိတ်ထဲမှာစနောက်စနေမဖြစ်ဘဲအရေးကြီးပါတယ်လို့ပြောလိုက်ပါတယ်။ထို့တော်တွင်ကလူစုခွဲလိုက်ကြပါတယ်။ရေခတ်သူခတ်ကြပါတယ်။ထင်းခွေသူခွေကြပါတယ်။ကျွန်တော်ကဘူးရေကြီးပေါ်မှာဒုတိယချောင်းနဲ့ချစ်ပြီးစင်ရင်ကျန်းကိုပေါင်းကြည့်နေပါတယ်။ထိုအချိန်လိုက်ပါပဲဝေါ်ဝေါ်ဝေါ်ဟူသောကျေတော်နဲ့အတိုင်ကြီးတဲ့သူလူများရဲ့အော်ဟစ်တန်ကိုပါချရပြီးတော့ကျွန်တော်ရဲ့မျက်လုံးထဲမှာလျှော်စည်းနေတဲ့ကဲလို့ဝင်းနေဖြစ်သွားပြီးကျွန်တော်လည်းသတိနဲ့မိပြောတော့ပါတယ်။ကျွန်တော်ဟာနှစ်ရက်တိုင်းတိုင်းသတိမိနေပါလေ။သတိရတာရောခါမှာခေါင်းနဲ့ခြေလက်တို့လိုက်ပတ်ပြီးရရှိထားတာတွေ့ရပါလေ။အောက်ခြေမှာပိုးစားထားနေသောတစ်ပင်ကြီးရုတ်တရက်ပြိုလဲကျလာပြီးရင်ထိုတစ်ပင်ကြီးရဲ့ခိုင်းများနဲ့ကျွန်တော်အားရိုက်မိခြင်းဖြစ်ပါလေ။ကျွန်တော်အားကိုမြင့်စိုးအောင်ကစောက်ပေးပါလေ။ကိုကျော်မြင့်နဲ့ကိုမောင်ဝင်းသိန်းတို့ဒီစုပါမှုကြိုကြသောတဲကြီးကိုပြန်၍ထိုးနေကြပါလေ။ထိုဆေးုံပေါ်တွင်မူကျွန်တော်နဲ့ပတ်သက်၍တရေမျိုးမျိုးဖြစ်နေပါလေ။ဝမ်းမပီးမဲယူမာတော်ထိတ်မှာတက်ခုံမိတာကြောင့်တင့်ပင်ပြီးတဲ့လူသူကြီးတကောင်းတောဆောင်နဲ့တောင်ဆောင်နဲ့များကိုမချင်းနိုင်ငံပြောမိပြီးကြောက်ခဲကြသွားသူသူကြီးတကောင်းဖျားမတည့်အပ်သောနေရာကိုဖျားတည်မိကြကြောင့်ဘလူးသင်းရဲများကဝိုင်းဝန်းထူထောင်လိုက်သည်ကြီးတကောင်းဖြစ်ပါလိမ့်မယ်ကျွန်တော်ဟာတော်တန်ကျမ်းမာလာပြီးဖြစ်တာကြောင့်ကိုမြင့်စိုးအောင်အားဆောက်ရံမလို့ကြောင့်ပြောပြီးပြန်လွှတ်လိုက်ပါတယ်ဆင်းုံတက်နေရသည်ဆိုတော့လေထူထူထောင်ထောင်သွားနိုင်လာနိုင်သောကျွန်တော်တို့ကလူနာများဟာนี่แหละเฉยมาดีนี้จะต่อเย็นนะครับตัวซายไว้คนมาจะอัปโหลดไปต่อจากเสียวลาดีဖြစ်စီซี้ยอจีลาดีหูจ๋าเนี่ยဖြစ်စီมิมิกระเรงโมมิมิปีกาลูซุคว่ําละจาตะเมียဖြစ်ပါดิทีนี้มาจรุงเนี่ยอาชาหลูนางาอูอภิญญีสกาลสีပြောดิจาบาดิจรุงโนมาหยอกจาหลูนาจีဖြစ်ပါดิโทเฉยมาหลูนาตูโกทะเมนาโกซอเมงลีเดียวหาจรุงโนนี้โกยောက်ละบาดิโทเมงลีมาอัตตะ30จอยวยกะหลอกตาชีบาดิကိုယ်လုံးကိုပေါ့လှပြီးအတန်အတာပါလေစပယ်ကောင်းပါလေတို့ရတဲ့အသားဟာထူးထူးခြားခြားမဲလာပါလေတို့ရဲ့သားရောင်ဟာသပိတ်ရောင်ကဲ့သို့လက်မောင်းနေသည်ဟုပဲဆိုရပေမည်ရည်ရွယ်သောအခါသွားများဟာဖွင့်ကလေးဖြစ်သွားပါလေတို့ရဲ့မျက်နှာပေါက်ကိုကျွန်ုပ်ကတေးကြစွာကြည့်ပါလေမျက်နှာပေါက်လွန်လွာလှပါလေမျက်လုံးမျက်ဖန်မျက်တောင်နာရန်ကဆိုင်အချိုးကျလာပါလေဤသို့အသားမမဲပဲအသားလေးယိုယိုဆိုးလေလူရောဟုဆိုရပဲထဲမှာပါဝင်ပါလေဖွင့်ရောကျွန်တော်ရဲ့စိတ်ထဲမှာဩဒီမင်းကလေးတွေအစင်းလာတော့လေအယောင်မလာပြီစကားလို့ဂယုဏဖြစ်သွားမိပါလေထိုအချိန်လိုက်ပင်ထိုမင်းကလေးဟာခွင့်တောင်းပြီးကျွန်တော်တို့ဒီမှာဝဲထိုင်ပါလေစင်ဆိုးပါလေရှင်ကျမခိုးဘက်ကလူတော်ထမင်းလာပို့တာပါကျမတို့အိမ်ကဦးလေးကြီးပါကျမလည်းတော့ဘာမှမတော်ပါဘူးအရင်ကရန်ကုန်ရေကြော်လမ်းမှာနေပါလေအဲ့ဦးလေးကြီးကဒိုင်ဦးကိုပြန်ရောက်နေတာတစ်နှစ်လောက်ရှိပါပြီစီုံတက်နေရဲဆိုတာကြားလို့တခါတခါလာပြီးထမင်းလေးပါလေးပို့တယ်လိုအပ်တာလေးပါလေးဝယ်ပြီးတယ်ကျမရည်ကြော်မနေပါလေကျမနာမည်မဟူရလို့ခေါ်ပါလေကျမပြောမယ့်စကားနင်းနေတော့ကြောင်တောင်တော့ပါပဲခွတ်လို့ပါရှင်လို့ပြောပါလေမိန်းကလေးကသူ့ရဲ့အမိဟာမဟူရဖြစ်တယ်လို့ဆိုတဲ့ကကျွန်တော်တို့ဟာတူးမြတာတူးလှမ်းကြည့်ကြပါလေနာမည်နဲ့အသားရောင်လိုက်ပလီဟူသောအတွင်းမျိုးနဲ့ကြည်ချင်းဖြစ်ပါလေထို့တော့ကျွန်တော်ကပြောပါမဟူရရေကြောင်တော်တော်ဆိုတာကအကြောင်းမဟုတ်ပါဘူးပြောဖို့ကအကြောင်းမဟုတ်လားလို့အာဘိဇာပြောလိုက်ပါလေဒုခမဟူရာကညကျွန်တော်အိမ်မက်မက်ကြီးအိမ်ကလေးမှာလူကြီးတယောက်ဒိုင်ဦးစေးုံမှာဥမဲကောင်ဆိုတဲ့လူကြီးရောက်နေတယ်တဲ့သူ့ကိုရှာပြီးအကူအညီပေးလိုက်တယ်ပြောတယ်တမ်းမလို့ရင်အိမ်ကိုမီးရှို့ပလိုက်တယ်တဲ့အိမ်မက်ကအတော့ကိုရှင်းတယ်ရှင်းဒါကြောင့်ကျွန်မရဲ့လူနာကိုပြောပြတော့အဲ့နာမည်နဲ့ခိုးဝက်ခန်းမှာစေးုံတက်နေတာရှိတယ်လို့ပြောလို့လာခဲ့တာပါရှင်းလို့ဘိုးမရဲပြောပါလေမဟုတ်ရပြောတဲ့ဦးမဲကောင်ဆိုတာကျုပ်ပဲဒီကျုပ်မှာတော့လုံးလုံးစေအကူကြီးမလိုပါဘူး
လူတဲ့အခါကြရင်တော့အကြောင်းကြပါမယ်လို့ကျွန်တော်ကပြောလိုက်ပါတယ်ထိုလိုခါမဟူရကသူ့ပစံအိတ်ထဲကကပ်ပြားလေးတစ်ခုကိုထုတ်ပြီးကျွန်တော်အားပြီးရင်ဒါမဟူရလိမ့်စာပါပဲလို့ပြောပါတယ်ကျွန်တော်လည်းထိုကပ်ပြားကိုလှမ်းယူပြီးဖတ်ကြည့်လိုက်ရာထိုကပ်ပြားမှာအောက်ပါတိုင်းရေးသားထားတာတွေ့ရပါတယ်မဟူရအထွေထွေမန်နေဂျာမဟူရအသားပါစီထုတ်ပြီးအမှတ်53ဒီဂျော်လန်ရန်ကုန်မြို့ကျွန်တော်ဟာထိုကပ်ပြားကိုဖတ်ကြည့်ပြီးတော့စိတ်ထဲမှာရည်ရွယ်တဲ့သူဖြစ်သွားပါတယ်။ဒုညာရင်မရည်ရွယ်မိပဲ။ဟုတ်ပါပြီမဟူရရဲ့အကူကြီးလိုရင်တော့ဆက်သွယ်ပြီးအကူကြီးတောင်းပါမယ်။လုံးဝစီတော့မလိုသေးပါဘူးလို့ပြောတဲ့ဖြင့်မဟူရကလည်းကျွန်ုပ်ကိုနှုတ်ဆက်ပြီးဖြူခွေးသောသွားများကိုဝင်းကလေးနေအောင်ပြုံးပြပါပြန်သွားပါတယ်။အထက်ပါဖြစ်ပေမယ့်ဖြစ်ပွားပြီးဆေးရက်ခံကြသောအခါဈေးရုံအကြီးဟာကျွန်ုပ်တို့ကဈေးရုံကဈေးငွေပေးလိုက်ပါလေ။ဒီရရင်ရတယ်လက်တော်မှာတည်းလို့ပါညီငယ်လေးနေရမယ်ဟူသောစကားပါပါလေထို့သို့ညီငယ်လေးနေရခြင်းဟာခါမာရထားသောဒဏ်ရာကြောင့်ဖြစ်တယ်လို့ဆိုပါတယ်ထို့ကြောင့်ကျွန်တော်ဟာအကူအညီပေးမယ်ဆိုသောမဟူရအားဆက်သွယ်ရပါတယ်မဟူရဟာကျွန်ုပ်ထံကိုဘော်တော်ကားနဲ့ရောက်လာပါတယ်ကျွန်ုပ်ကအကျိုးကြောင့်ပြောပြပြီး49ရက်ခန့်အိမ်ရာထဲမှာနားနေနိုင်မယ့်နေရာရရှိရေးအတွက်အကူအညီတောင်းပြီးအဲ့ဒီအတွက်မဟူရနဲ့ဦးမဲကောင်ရဲ့မဟူရဝယ်ထားတဲ့အခန်းတစ်ခန်းရေချိုမှာရှိတယ်တော်တော်ကဘူးမမြင်ဘူးအဲ့ခါမှနားနေပေါ့ဦးမင်းကောင်ကိုပြုစုဖို့အမျိုးသားသူနာပြုပြောင်းလဲထားပေးပါမယ်အဲ့ဒါဒီအားလုံးမဟူရာကုသိုလ်ပြုပြရစီလို့ပြောပါတယ်ထို့ကြောင့်ဘိုင်နာချောင်းထိပ်ရိုးပါတော်နေရမှာဖရဲတရံအသည့်ဖြစ်နေတော့ကျွန်ုပ်ရဲ့လူများကိုဆက်သွယ်ပြီးအချိုးချောင်းမှာကြားကမဟူရာနဲ့အတူရန်ကုန်မြို့ကိုလိုက်ပါခဲ့ပါတယ်ကျွန်တော်ဟာရေကျော်မြို့ရှိတိုက်ရိုက်ရဲ့ဒုတိယတဲ့အခန်းတစ်ခန်းမှာဒုနာပြူလေးမော်ပါပါနဲ့အတူနေထိုင်ရပါတယ်ကျွန်တော်ရောထူထူနာပြည်လေးပါစားတော်ရအတွက်မဟူရကိုယ်တိုင်နေ့စဉ်ထမဲလာ၍ပို့ပါလေ။နေ့လယ်ပိုင်းမှာလည်းလက်ဖက်ရည်နဲ့မုံပဲဒီဇာများမဟူရကပို့တတ်ပါလေ။ထို့သောပို့သောမုံပဲဒီဇာများမှာအမြဲလိုလိုပါသောအရာတစ်ခုဟာဂျင်းလုံဖြစ်ပါလေ။မဟူရရဲ့ဂျင်းလုံဟာလွန်စွာစား၍ကောင်းပါလေ။ရင်းရင်းကြဲ့တဲ့လွန်စွာလိုက်ခတ်ပါလေ။ထို့ကြောင့်ကျွန်တော်ကမဟူရဂျင်းလုံကတော့အလော့ကိုကောင်းတာပဲ။နေ့တိုင်းစားနေရတယ်လို့ပြောလိုက်ရာမဟူရကမဟူရအိမ်မက်မလို့ချင်းလို့ကြွရပါအိမ်မက်ထဲမှာအခုကြီးတယောက်ကဦးမဲကောင်ကိုချင်းကြွရမယ်လို့ပြောတယ်ဒီတိုင်းမစားချင်ရင်ချင်းတို့လိုကြီးကြွရမယ်လို့ပြောတယ်အိမ်မက်ကတိတ်ပြီးဆန်းလာပဲဒါကြောင့်မဟူရကချင်းတို့အများနဲ့ထဲ့ကြွတာလို့ပြုံးပြုံးလေးနဲ့ပြောပါတယ်ဘာလဲဖြစ်ဖြစ်ကိုရင်ချင်းတို့ကတော့စားလို့ကောင်းတာအမှန်လေအိမ်မက်အရာပဲကြွကြွဒီတိုင်းပဲကြွကြွချင်းတို့သားချင်းမဟူရရဲ့ချင်းတို့ကအတော့ကိုစားလို့ကောင်းတာပဲအရင်တော့ကတော့ချင်းတို့ဒီပါလေမစားတတ်ဘူးခုတော့ကောင်းမှန်းတည်သွားတယ်နောက်ဆိုကိုဟာဘူးလေဝယ်ဆိုင်ရတော့မှလို့ကျွန်တော်ကလည်းရှင်မနေတော့နာအဲ့လိုပါဘာသာရကြရှင်လို့ကိုဖောက်စီကိုတောက်နေတာဘာလို့ဝမ်းသာတာလဲခူရရဲ့လို့ကျွန်တော်ကမေးလိုက်ရခူရကအိမ်မက်ထဲမှာလာပြီးပြောတယ်ခူရကဘဲတော်ကိုဂျင်းတို့အမြဲတမ်းစားဖို့ပြောပါဂျင်းတို့အမြဲစားရင်အသက်ရှင်မယ်လို့ပြောသွားတယ်လို့ပြောလိုက်ပါတယ်ထို့အခါကျွန်တော်ကဘလို့ဆိုရင်တော့အသက်ရှင်ဦးပါပဲကျုပ်ကတော့အခုအားစားပြီးမေ့လေလက်ဖက်ရည်တောက်တဲ့အချိန်တိုင်းဂျင်းတို့ကတော့စားပြီးမှတ်ပြီးတော့အတက်ကလည်းရှင်ပြီမှတ်ပြီတော့သူပြောတာရင်မောလိုက်မိပါတယ်ကျွန်တော်ဟာရင်ရောရှိမဟူရဝယ်ထားသောတိုက်ခန်းလုံမှာအယူသားသူနာပြည်ကြီးမော်ပါပါနဲ့အတူတောင်းတင်နေရရှိပါတယ်ဒီနေ့မှာကျွန်တော်ထံသို့ဆက်မရောက်လာပါတယ်အလိုမြင်ပါလားအိန္ဒိယပြည်ကပြန်လာပြီကိုခင်ဗျားတို့ဖျားတော့ဘူးလားကြာတော့ရည်လားလို့ကျွန်တော်ကမေးလိုက်ရာဘုရားကရာလေးရောက်ကောဥဒတာကြီးဒေါ်ဘောက်ဝင်ဆိုပြီးဖြစ်ပါလေရောအဲ့ဒီမှာမြင့်ကဆွန့်ချက်ပြီးကတ်ရတယ်တခြားဝေယဝတ်စာတွေလုတ်ပေးရတယ်သူ့ရဲ့ကတ်ပြရဖို့ तू ကတနေရာထဲမှာနေတာမဟုတ်ဘူးအိန္ဒိယပြည်ကိုပြဲပြဲစီအောင်ရှောက်သွားနေတာမြင့်ရလည်းနောက်ကနေတကောက်ကောက်လိုက်ပြီးကတ်ပြရလုတ်ပေးနေရတယ်မြမာပြည်ကိုပြန်ရောက်ရောကိုမဲကောင်မမာရှိတယ်ဆိုတာစုံစမ်းတော့ရုံးမတော်ဘိုင်းနာချောင်းမှာဖျားတယ်တယ်ကြားလို့အဲ့ဒီလိုက်သွားတာခိုးမအလုသမားတွေနဲ့ရောကိုကျော်မြန်နဲ့ရောတွေ့ခဲ့ပါတယ်သူတို့ပြောပြကြရရှင်ကတောင်ငူစေးုံကအစင်49ရက်နိုင်ရမယ်ဆိုပြီးမင်းကလေးတွေကခေါ်သွားတယ်လို့တင်ရတယ်နဲ့လိမ့်စာမိပြီးလိုက်လာခဲ့တာလို့ပြောပါတယ်ထို့တော့မြင်းမြန်တွေကပင်ရိုးမောင်ကိုဘရော့ပြတ်တတ်ပါလေလို့မြင်းမြန်ပါတယ်လက်ဖြန်တော်တေးသွားမယ်ခုမှကျွန်တော်ဆရာဘာကြီးမို့ဆိုတာရှိတယ်သူ့ကိုသွားခေါ်ပြီးတောင်ပေါ်ပြတ်တတ်ရတော့ပေါ့အလုံးမမပြီးသေးပဲလို့ပြောလိုက်ရမြင်းမြန်တွေကမြင်လေတခါလေးလိုက်မယ်လို့ပြောလိုက်ပါတယ်ထို့အခါကျွန်တော်ကကျိုးရဲ့ကပ်ပြရလို့ခုလားကျိုးကတော့ကပ်ပြရတိတ်မလို့ပါဘူးဗျာလို့ပြောလိုက်ရင်မြင်းမြင်လေကရှိပါလေဦးတသားကြီးကိုလိုက်ပြီးကပ်ပြရလို့ပြရတာနှစ်နှစ်တောင်ကြာသွားတယ်ဘုံမဲကောင်လေးကုသိုလ်လုပ်မဲ့နေရာမှာတော့မြင့်မပါလို့ရသေးဘူးဒီအဲ့ဒါပါချင်တာပေါ့လို့မြင်းမြင်လေကပြောပါလေနောက်နေ့မှကျွန်တော်ဟာ
ူနာဗျူလေးကိုပြန်လွတ်လိုက်ပြီးရဲလွယ်ကိုခေါ်ကာဘာကြီးမိုးစီသွားခဲ့ပါလေဘာကြီးမိုးဟာနေမကောင်းရင်အိယာထဲမှာလဲနေရပါလေကျွန်တော်ကိုမြင်နေမြင်ရဲ့ဟဲ့ငခေါင်းပါဒာတိပါဒာပြာဒာတိပြာဒာကဖျားလေလျှောက်ပြီးတင်းနေတယ်ဆိုလို့နေလိုက်ပါလေမှန်ပါလေဘာကြီးမိုးဖျားလေတင်းနေရင်ကတေကန်းရဲ့လူဒိုင်ဟုတ်စိတ်ကိုရောက်သွားတာစင်ဟောကအဆင်းမှာဆောင်က49ရဲ့လမ်းရမင်းဆိုလို့အတိမင်းလေးတို့ရဲ့အစီအစဉ်နဲ့ရေချော်မှာတွားလာနေရတယ်ရက်စိတ်လို့အဲ့ဒီကနေဘာကြီးမိုးစီထွက်လာတာလို့ကျွန်တော်ကပြောလိုက်ရာဘာကြီးမိုးကငါသားငါခေါင်းကတော့ပါဏာတိပါတာပြာတာတိပြာတာဘဝကလေကောင်းမှုကုသိုလ်တွေအများလုပ်နေတာကိုအဘကတော့သဘောချတော့ကောအဘအိမ်မှာနှစ်ရက်လောက်နေဦးပြီးတော့မှနေသွားရမယ်နေရာကိုတွားဖို့လို့ပြောသဖြင့်ကျွန်တော်မှအမျိုးသမီးအဲ့ဒီတယောက်ပါသေးတယ်လို့ပြောလိုက်ရာဘာကြီးမိုးကအဲ့ဒီမိန်းကလေးလေးဓမ္မပဲမင်းလည်းအတူတည်းပေါ့ကွာသူ့ကိုရွက်ထားရမှာမဟုတ်ပဲအပားမကြီးပါဘူးလို့ဆိုသဖြင့်ကျွန်တော်လည်းဘာကြီးမိုးအိမ်မှာနှစ်ရက်နေရန်ဆုံးဖြတ်လိုက်ပါလေမဆုံးဖြတ်မိလိုက်မိမင်ွယ်အားညစ်ဖြစ်ပါတယ်နော်လို့မိကြည့်ရာမိမင်ွယ်ကကိုမဲကောင်ဖြစ်ညစ်လည်းဖြစ်ရမှာပေါ့ညစ်ပြောပြီးပြီပဲကိုမဲကောင်သွားတဲ့စီကိုအရင်လိုလိုက်ပြီးလိုက်ပါမင်းလို့ပြန်ပြောပါလေထို့ကြောင့်ကျွန်တော်ဟာဘာကြီးမိုးစီမှာနှစ်ရက်နေရန်ဆုံးဖြတ်လိုက်ပါတယ်ထို့အခါမိမင်တွေကမြင့်မှာအဝတ်အစားပုံမပေါ့ဘူးတွင်တင်းစီထဲမှာအဆဝင်ပြီးအစ်စ်ချောပါပဲလို့ပြောရာဘာကြီးမိုးကမင်းကလေးပိတ်ဆော့ကိုအဖြူရောင်းတာဝင်ပြီးတော့မောင်မဲကောင်ကိုပတ်တယ်မောင်မီနဲ့အင်ကြီးကိုလှုပ်ထားလက်ကိုလည်းတည်ရိုးစီမောင်မီမှာလည်းတည်ရိုးစီဆက်ကတ်ထဲကကလောင်းလေးဝတ်တယ်ပေါ့ပြီးတော့ဖလက်ကိုလည်းမင်းမစီမစီနဲ့ကျိုးတိုင်းမစီခီးရဲဝဲရမှာလူအိမ်ကိုမတော့နဲ့ကြောပေါ်ရင်ပုံစံမျိုးချုပ်ပြီးကြောပါပိုးထားဒါမှတောင်တက်နိုင်မှာလို့ဆိုသဖြင့်ညနေလည်းတော်လေးစီကိုသွားကပိတ်ဖြူစာများဝယ်ပြီးဘာကြီးမျိုးပြောတဲ့အတိုင်းချုပ်လို့ပါလေအိမ်ကိုပြောင်းရင်ဝတ်ဆောင်ရောက်ကိုဝကြည့်တော့ခါဘာကြီးမျိုးကရီပါလေထို့သောရီပြီးတော့မင်းတို့နှစ်ယောက်ကြည့်ရတာဖဲတို့ထဲကဂျိုကာပုံပေါက်ပြီဂျိုကာနှစ်ကောင်ဒူးဂျိုကာပေါ့ကွာဒူးဂျိုကာဆိုရင်ဒီခါတော့ဒေါင်းကြီးကွာလို့ပြောကရီမောပါလေမင်းတွေကလည်းဘာကြီးမိုးအားနှိမ့်နေပြီးရင်ဘာကြီးမိုးရဲ့ဝတ်ဆောင်များကိုရှော့ဖို့ပြင်းနေစတဲ့ဝေယဝတ်ဆောင်များပြုလုပ်ပေးပါလေထို့တော့ရွှေပြည်အားကတ်တယ်ကွာလက်ချက်ပါလေခရီးသည်ကိုပဲကမိနဲ့အစာတို့ပြီးခရီးသည်နဲ့လုပ်ပါလေဝေယရောကြော်ပြီးရင်ချင်းချင်းဆက်ဆက်လေးတုပ်ပါလေထို့တော့ကျွန်တော်တို့ဟာသမင်းကြွေပါလေဘာလို့ခါရှောင်းလို့မပြောဆံပြုတ်ကတက်ရပါလေမင်းရရပိုင်းကိုရောက်တော့ခါဘာကြီးမိုးကငါတို့ကောင်းကောင်းနဲ့တွေ့ပါကြီးရဲ့အထက်ပိုင်းစီပါအစောအစရေလို့မရှိတဲ့ဒါရရအောင်မျက်လုံးနဲ့ပြန်ကောင်းဘယ်လိုပြောရလဲအာကောင်းစားလိမ့်ပါလေလိမ့်မှန်ကြီးနေနေအဲ့ဒီအာကာသတမှုရကြီးဟာနောက်တနည်းပြောရရင်အာကာသမှတ်တမ်းကြီးပဲကွာခိုက်တာအဖြစ်ပြက်ဒီအာလုံးသူ့ထဲမှာမှတ်ပြီးသားရှိတယ်သူ့စီမှာမရှိတဲ့မှတ်တမ်းရေလို့ဘာမှမရှိဘူးအာကာသမှတ်တမ်းလွားကြီးပေါ့ကွာလူကသူ့နဲ့ဆက်တွေ့နေရင်အဲ့ဒီအာကာသမှတ်တမ်းလွားကြီးကိုကြီးဝင်ရပြီကွာလို့အစကြီးပြောပြပါလေထို့ခါကျွန်တော်ကသူနဲ့ဘလို့ဆက်သွယ်ရမှာလဲဘာကြီးမို့လို့နေလိုက်ပါလေဆက်သွယ်နည်းကတော့ကွာငင်းငင်းကလေးထိုင်ပြီးကိုယ့်ရဲ့မျက်ခုံးမွေးနှစ်ခုကြားနှစ်ခုနေရာလေးကိုအာရုံပြုရတယ်အဲ့ဒါကိုမင်းတို့ခစ်လူငယ်တွေကတတ္တရာမျက်လုံးလို့ပြောနေတာပေါ့အဲ့နေရာလေးကနေရွှေကျိုးလေးတစ်ချောင်းထွက်လာပြီးလို့အာရုံပြုရတယ်အဲ့ဒီရွှေကျိုးလေးရဲ့အရွယ်ပမာဏကကိုယ့်ရဲ့လက်သန်းလုံးတော့ရှိရမယ်ပြီးတော့အဲ့ဒီရွှေကျိုးလေးဟာအခေါင်းပင်မဟုတ်ဘူးကွာပိုက်လုံးအခေါင်းကွာလောက်ခါကမှာအာရုံကမမြဲလို့ပိုက်လုံးလေးကထွက်လာဘူးကွာထွက်လာရင်လည်းတမိုက်တော့တိတိတိနောက်တော့တမာရီရက်လာရင်အဲ့ဒီရွှေကျိုးလေးကဝါးတကယ်တော့ရှည်လာတယ်အဲ့ဒီကနေတမိုင်းတမိုင်းမိုင်ပေါင်းရသွားရှည်ပြီးထွက်လာတယ်အဲ့ဒီရွှေကျိုးလေးကိုစိုးစိုးကငါပြောတဲ့အာကာသမှတ်တမ်းသဘောတရားကြီးကိုထွက်လိုက်ရတယ်ပြီးတော့ရောက်သွားပြီလို့အာယုံပြုတ်နေရတယ်။အဲ့လိုအာယုံပြုတ်ပြီးတဲ့အခါမှာကိုယ်တိကျင်တာတွေကိုမှတ်တမ်းတော်ကိုမေးရတယ်။အဲ့ခါမှာမှတ်တမ်းတော်ကအတိညာတရားဖြစ်တဲ့ပိုင်လုံးကောင်းလေးတွေကနေမင်းရဲ့ကောင်းလေးကိုအဖြေပို့လိုက်နေပြီ။အဲ့တော့မင်းတိကျင်တာတွေတိဝင်ရပြီပေါ့ကွာ။အဲ့လိုလုပ်နိုင်ပြီဆိုရင်မင်းတို့ဘယ်လိုအခက်အခဲမျိုးမှမရှိတော့ဘူးပေါ့။အခက်အခဲတွေတာနဲ့ဘယ်လိုဖြေရှင်းရမလဲဆိုတဲ့နည်းကိုအာဂါသမှတ်တမ်းတော်ကိုမေးလိုက်တာပေါ့ကွာ။အဲ့တော့သူကအဖြေပို့လိုက်နေမယ်။အဲ့ဒီအဖြေကိုဖြေရှင်းလိုက်ပေါ့လို့ရှင်းပြပါလေ။ဒုက္ခမြင့်မြင့်တွေကအဖမို့တမီးရောလုပ်လို့ရတာလို့မေးရ။ဘာကြီးမို့ကစနစ်တကျတာလုပ်ပါ။ဘာသူမဆိုလုပ်လို့ရတယ်။မ
人家带带没带带，生意钱呢，也女婿也女妹，牛面牛面也都没媳妇，留来嘛，婚姻系的。阿妈侬提供你啊，现提啊嘛，对吧？就侬阿婆啊，单我现到的，阿妈侬提啊。没了，没了，就是你。好啊，阿妈侬提啊，老钱呐，就侬工作的那部分有哩，哦，一百部分有不？工作一路有哩，就侬都办来话。地图机密嘛，你搬搬搬奖励哩，一路外地，一路有空空空哩，名义一路有，爱听妈妈。哦，都路阿呆帮啊，那啥雷鼓戏的，所以都把我表现了。你看班长雷的嘛，哦，龙江龙江的，听嘛，都路那啥雷的呢，来他给表现哪边？阿路没有，阿路没有好，都把我上面了，听没？老大骂我了，阿呆你听到没有？阿个好听了，想看没？录片吗？啊，不要表现了，压嘛压嘛，没压没的。压没压没压没压。阿哥的，麦当劳同李阿哥的，这到底叫做叫啥名？我以前对人家话嘞，他们以前对人家来搞呢，追米的怎么搞呢？都是俺都要多看，这老个明明的啊。嗯嗯。咦，好的是看哈，就业不他妈欧洲魔术是看没？第一次看嘛，就哈，设计的高，啥比皮肤的啊？就业的设计大了，人人是设计的，你压力。共产党一个彻底的追杀，多一个傻逼斗得打嘞，第一次看嘛嘛呗。共产党一个带着我，就业巴拿地巴达，别达地别达是那个他妈啥来了？好像听你那个傻逼骗的了。马文军就讲了，是啊，共产党的对起来两路，有你人民那个，没不管你，我没搞那个，共产党一天两毛吧。好，表演所以后面的两个人家晓得了，共产党一个呢。你都别就嘛偏没，土坡里头扒拉来路数啊，你们那个谁个地道吧的，这老个老个来玉地啊吧的，过来大爷，我来帮他，那个我们来带他到土坡边过，这老嘞你们那个刚上来没好，过来大爷哈，这老弄弄，那你哪话讲的嘛老王？就嘎嘎白路就来嘛的，哦，那个以前搞定了。第一我啥嘛呗，黑眼的路搞到，过来大爷，下过来大爷，丢啥？我没搞耶，今年老好看不住。我没搞，我考比没咋啥的，八一模耶，今年偏的没路，不要来干的。就看这路个，慢慢的过来打耶，都也是慢的话没路，偏偏偏的都要干，十看是有小老家吧的。十看我要的，这路路带他到这里过来打一个朋友比，啊，多特别的话，比老比的话没路，不要话的。拖到了广告边，不能说这样话的，光路没话的。看伢那种的，是看吃面没避开了。俺在那里伢里边，俺在那是这样嘛不？老手里伢个咯，老有嘛嘛不边？哎，你是看嘛？老几个的是那伢？看伢，现在讲也老我土大了点的，现在可能讲小一点个的得了病，医生的咯，老手时候看伢土大了点的，哎，来得病哦，看伢也来有强烈的吃面，没说那个的，比外特殊的看我来的，那可没现在没有的。哎，侬讲没避开，生活得比了，他们也是个牛皮多大来路，这侬讲没来巴的。那奶奶出来的生意啊，公里我得我比弟弟比，都破三千个个，我来下来了。我这边我讲没生意的干的呀的，东阳龙龙下下的。那我嘛，生意里那个得干的粗鄙，生意我嘛二五比出多家的，都落出多比嘛，生意里那我干多。都给我个兄弟个嘞，俏皮麻利皮，俺们个都爹妈有，这阿来的落叶吃来的，爹妈兄弟管家嘞，俺们嘛俺面容丢多嘞，兄弟辈里头俺身边一安慰了，身边一片的嘞，身边我们在搞五个，那叫俺没收了个，不收了，看了眼了，这个老马些兄弟宽皮，三两那个一个看，生意个热闹随便来的。那个叔叔皮肤的嘞，身有一的高高挂，爱的钱啊傻逼，他大爷过啊，但是手表多了没挂，啊没么那有么好贵，八高嘛我们得着了。比如，这的大我的，比买小米得得了三十二路新变化的。可是我都在研究研究这个，再进来继续进来收银了，所以前两天个 subscribe 都看到，当时也是肯定。阿里姆，除非技术真奇怪了。
ที่ยาวว่าออร่าออร่าออร่าก้าเจดีก้าเจก้าว่ามูจโนตัดตัดว่าจโนไปจโนว่าพี่ตามหูออร่าก้าเจอาจารย์เนเน่ดิผมก็กลัวลูกเด็กก้าเจมหูทำไมที่ก้าเจกูอันมันน้องลูกชนะยามาหูลูกชนะยามาวุฒิสมนะโซไต้หวันนี่ไปเนี่ยซวยดีเลยไม่รู้มาซวยลูกเสมาบิวทั่วหลายปงอ่ะแล้วว่าชูมาจ่าเนี่ยยามาหูไม่รู้ว่าเนาะเนเน่เราคัดได้หาเราลูกไหมสุดยอดแต่ตอนนี้ติดกูเส้นได้ไม่รู้มาเส้นเราไม่เอาอ่ะเนี่ยโอ้งาปั้นจันปั้นจันสอดที่ยาวอ่ะปั้นจันที่ยาวอ่ะเนี่ยเดี๋ยวดูปั้นจันสอดจะใส่ปั้นจันอโม่ที่ยาวอ่ะอโม่อโม่อุปสรรคดีที่ก้าเอาที่ยาวอ่ะพี่ก็เลิกได้โอเคแบบเนี้ยจะนอนต่อไปพี่แล้วก็ตัวก็เลยโอ้เนเน่ดีสิ่งเงาว่ะจับยามเนาะจับยามไหมเอ้ยมันไม่ตรงที่เดิมจับยามจับยามมาตรงนี้มาตรงจันทร์ก็จะเลวมาเลยหายแล้วตัวโอ้จนเราดีมาดีใจเว้ยจนเราเนเน่แท้แท้ออกมาပြောကျွန်တော်ဒီကောင်ကကြတော့အမိုးအော့အဲ့လိုမျိုးကျွန်တော်ပြောသလိုပေါ့ရှက်အပေါ်ကိုရှက်ပြေးလေကျွန်တော်ထဲမှာအမိုးအော့အော့လေးတို့ခုန်ခုန်လေးထဲမှာပြီးတော့ဒီကောင်ဒီအပေါ်လိုကျွန်တော်ကအပြည့်ထဲမှာအပြည့်ထဲမှာ quick clean အပြည့်ထဲမှာဒီကောင်လေးကိုဒါပေမဲ့ဒီကောင်တော့လုံးဝဒီအောက်ကိုတော့ကျွန်တော်လုံးဝရှင်းထားမှာအဲ့ဒါဆိုကျွန်တော်အနေနဲ့ဒီလိုမျိုးပေါ့အဓိကပန်းချန်တိုင်းမှာမေပန်းချန်ဟိုလေကျွန်တော်တို့ဟိုဟာ Lightning Festival ကပုံစံမျိုးပေါ့အဲ့ဒါကိုအဓိကအဲ့ဒါကိုမျိုးလုံးနဲ့သွားမြင်တာဟို idea စဉ်းစားတော့ကားချက်ဒီပတ်တန်ကိုစမ်းအောင်အဲ့ဒါကိုသွားမြင်တာကျွန်တော်နေနဲ့အားကြောင့်မလို့သူတို့စကားကွက်ပုံစံလေးရတခါမှလည်းမလို့ဘူးတူလေအားကြောင့်အစင်းကြီးမထင်ပါဘူးဒီကောင်လေးကအဲအစင်းကြီးထင်တာမလို့ရဲ့ဟာဆိုတော့ဟိုဒီ order အတက်လိုကလည်းဟိုဟာဟိုလုံးဝဟိုသူတူကလည်းဟိုလုံးချင်လို့လုံးရတယ်အဲအဲ့လိုမျိုးလူဆိုတော့လေဟိုသူ့လုံးပြီးရဲ့ကားချက်တိုင်းလိုကျွန်တော်အသက်ထွင်ဖြစ်တယ်ဟိုဟိုဟိုထိုးရင်တော့လည်းသူ့လုံးပြီးရဲ့ကားချက်ဆိုရင်အသက်ထွင်တာဟိုဟာဟိုပုံလေးပုံတေးဟိုအလုံးလေးလေတန်းစီပြီးတော့ထည့်တဲ့ဒီဇိုင်းအဲ့ဒီဇိုင်းဆိုလဲပေါက်တယ်လူကြိုက်များတယ်အဲအဲ့ဒါဆိုလဲသူ့ကားချက်မလို့သူ့အော်ဒါမလို့ထွင်ရဲတာတခြားသူ့အော်ဒါဆိုမထွင်ရဲဘူးကြိုက်တာမသိဘူးလဲသူကတော့ဘာလို့လုပ်ကြိုက်တယ်အဲ့လိုမျိုးဆိုတော့ဘယ်လိုဆိုလုပ်ရဲတယ်ဒါလေးကပြက်သွားတယ်ဟာအဲ့ဒါမို့သူလဲယုံကြည်ချုံနှက်ပါတယ် Okay ကျွန်တော်လည်းအသက်မဟုတ်ဘူးကိုလည်းအသက်ထွင်တော့အသက်ထွင်တော့အဲ့အသက်ကိုကိုတော့မကြိုက်ဘူးဆိုရင်ကိုလည်းမပေးဘူးများဆိုကြဒါတော့ Okay မောလိုက်တာမောလိုက်တာ Okay ကျေးဇူးများတင်ပါတယ်အဲ့ဆိုရင်ဒီပါတော့မယ်ဒီနေ့ကမနက်ကယုံနဲ့သွားတယ်ယုံနဲ့သွားတယ်ပြီးတော့နေကြတော့အေးဟိုအထိုင်တစ်ပိတ်နည်းနည်းခဏတော့လိုက်ပဲ။တွားပြီးတော့ဟိုဟာလည်းထွေးရ၂နာရီကျော်လောက်ထွေးရကျွန်တော်ဟိုဒီကားချက်တွေဒီကောင်ကျွန်တော်စလုပ်နေတာကားချက်စလုပ်နေတာပြီးတော့ပြောပါကြနေလေ။အော်ပြီးတော့ဒီကောင်လေးလေဟိုဟိုဟာပါလေဟိုအနာဟိုဟိုတပ်တော့အကောင်တေးပြီးတော့အာနာအနာလီယာပြန်ရအောင်မယ်ဒီຫນွေဥတော်လိုင်းရဲ့ရှင်တို့ကပြီးပါမှာမသိဘူးအခုနေရအော်လာပြီ50ကျော်လောက်တော့ပြီးပြီအခုတရားအရင်ပြီးရင်အခုတရားရင်တူမှာ50လောက်တော့ပြီးပြီဒီကောင်ကကျန်းလောက်ထားတဲ့ဟာလေးပေါ့အဲကျန်းလောက်ထားတာဆိုဒီကောင်ကဟိုဖြစ်တာဟာဟိုကုတ်တယ်မလောင်ရသေးတဲ့ဟာလေးအဲ့ဘောအာနာဒီကောင်ကြီးကအာနာပြန်ပေးရအောင်မယ်အခုညွေဦးတော်တိုင်းရဲ့အရင်တော့မပြီးသေးဘူးဟုတ်ကဲ့အားပဲကျွန်တော်နားလိုက်ပါတော့မယ်အခုမနေ့နေ့လိုင်းသင်ဖြူမေဟုတ်ကျွန်တော်မှတ်ထားပါတယ်ဒီလိုမျိုးနော်ကျေးဇူးများတင်ပါတယ်အားဆိုရင်ပိုင်ပိုင်ကိုနိုင်ပါအစားအရာကြည့်ဆိုင်ပါနော်နောက်နေ့